A very good afternoon to all the respected doctors and esteemed guests. I would like to extend a warm welcome to all of you for attending today's hybrid webinar on role of new PPI formulation in the management of the GI problems. Please allow me to introduce myself. I am Nhan Nuemo, System Product Manager of the Genesis Pharma Myanmar. I will be the Master of Ceremony of the today events. Today's event is organized by the Genesis Pharma Myanmar. Genesis Pharma is trying to have gathered experts and professionals in the field of medicine and gastroenterology to share their valuable knowledge and experiences, and it's an honor for us to host all of you in these memorable events. To officially kick off the event, let's begin with a welcome speech and a brief introduction of the Genesis Pharma. So let me invite Mr. Arsit Nessens, the Deputy Director of the International Business Genesis Pharma, for his welcome speech and brief introduction of the company. Yes. This way. This fine. Yep. Minglava. So, on behalf of Genex Pharma, to all the beautiful people here, actually, I would like to extend some special gratitude and appreciation and thanks. First of all, thank you everyone here for sparing your time on your off day and being a part of this memorable event. Myself is Asif. Complete name is Asif Naseem. I'm working as a Director International Business for Genex Pharma, and I'm heading all the international business in international countries for Genex Pharma. And I'm also part of this Genex Pharma Myanmar team. So before the beginning, thank you very much for being the part of this memorable event of the first hybrid webinar on PPI, new PPI formulation in the management of all GI diseases. I'm especially thankful to both chairpersons, Professor Lynn Aung and Professor Than A, and also the speaker, especially honorable speaker, Professor Aung Chang Thu, and Associate Professor Suemon Mia for being here. All the senior professors, all the senior doctors, medical practitioners, and each and every soul associated with the medical fraternity present here. Thank you very much and welcome for this event, first of all. Just one question. I'm sure all the people here are invited by Genex people, so that's why they must be knowing about Genex and they must be prescribing about Genex. Just one question. Do we have mics inside? Okay. Do we have mics inside? Just one question if someone want to answer. Since when you are prescribing Genex Pharma? Since when you are prescribing Genex Pharma? I 2018 or 2015? Okay. So actually, thank you very much for patronizing Genex Pharma here. Actually, just to strengthen your confidence, just to make you prescribing Genex Pharma more confidently, I would like to elaborate a few slides for Genex Pharma, that what Genex Pharma is, where we are working other than Myanmar, and how we produce the medicines which is delivered to Myanmar here, and you prescribe for your patient. So Genex Pharma is a Genex group of companies. It includes, of course, the
parent one is Genix Pharma. Then in 2017, Genix acquired Danin Pharma as well, which is the largest cephalosporin plant there in Pakistan. And then in 2022, Genix introduced Danin Beauty Cosmetology Division as well. And then also in 2023, we started manufacturing healthcare product as well. So now it is a group of company, which is include Genix Pharma, Danin Beauty, and Genix Healthcare. This is our legacy. Genix Pharma was founded in 2005 in Pakistan. There is around whole the globe, we have only one factory, which is located in Karachi in Pakistan. And the first product which we manufactured in 2005 was anti-malarial by the name of Genem. Then, yes, we were declared the fastest growing company in 2008. In 2009, in 2010, actually, we initiated an international operation. Nigeria was the first country where we initiated our international operation, and then we expanded. I'll elaborate it further our global expansion a bit later. In 2011, we started manufacturing our sterile products, injectables, and ophthalmic products as well. Then we kept upgrading our internal systems as well. In 2016, here, we got a separate identity by launching first oral antiviral for the treatment of hepatitis C by the name of Sophos, which was the first Sofosbuvir here in Myanmar as well. And you guys supported us by prescribing Sophos here for hepatitis C cases. Then we upgraded our system, kept upgrading the system in 2023. Here, we started manufacturing our healthcare products as well. This is our managing director and CEO, Chaudhry Mohammad Israr Sharif. And Mr. Kashif Sheikh is our deputy managing director. He used to visit here. Probably you senior doctors all are aware of him. And this was Genix in 2004. When we started our business, we started with only 210 employees with no person in international business. Now 105 people are working for our international countries with more than 2,500 people working for Genix. Out of this 105, 26 people are working here in Myanmar with us. These are the facilities and manufacturing plants for Genix Pharma, where highly hygiene is maintained and products are produced in very automated environment. And to ensure the best quality, we maintain the best equipment imported from around the world. And yes, we met all the GMP requirements. And this is a small group of video for you guys. Sound is not there. This is the video of our quality lab there. Research and development. Okay, just to elaborate further.
Genix Pharma is declared the second largest pharmaceutical exporter from Pakistan. And why we are declared? Because we have the largest global footstep there from Pakistan. Actually, as I said before, that in 2010, we started our operation from Nigeria. In 2011, we entered in Afghanistan. In 2012, we entered in Sri Lanka and Ghana. In 2013, we started our operations in Myanmar. And thank you very much. You supported us. You are supporting us since 2013. And in 2014, yes, we entered in Ivory Coast and Cambodia. In 2015, we are marketing our product in Uzbekistan. In 2016, we entered in Benin. In 2017, we entered in Cameroon and Burkina Faso. In 2018, we started our operation in Togo, Mali, and Republic of Congo. In 2019, we entered in Chad. In 2020, we started our operations in Central Africa, African Republic. In 2022, we started our operation in Guatemala, Senegal, Burundi, and Guinea and Iraq. 2023, we started our operation in DRC. And in 2024, we started commercial operations in Azerbaijan and Georgia. So we are the one which have the largest presence from Pakistan among the world. We have the largest presence in Africa, basically. And yes, we are in Southeast Asia, in Central America, South Asia, Central Asia, Gulf, and Eastern Europe as well. And since 2020, we are continuously receiving the highest export award from the President of Pakistan as well. And yes, this is our Managing Director. This is our Deputy Managing Director receiving the highest export award. And yes, this is myself receiving from that time Prime Minister award, and yes, Managing Director receiving another award as well. So we are continuously receiving the highest export award because our medicines are accepted worldwide due to its high quality. And yes, we have the GMP certification for all these countries and many more to come in process. These are our future global expansion plan as well. And yes, then there is in 2023, since 2023, we are also manufacturing our nutraceutical products as well, planning to launch them in Myanmar as well. And all these formulations we will be building in our nutraceutical facility. And for about my business partner in Myanmar especially, because now you guys are very well aware it is not easy to make medicines available in Myanmar here. And luckily, our business partners have all the expertise to provide all the logistics and importation and reception services. So that's why you guys are able to patronize Janix product very freely. And our business partner is Fair Deal, which is associated from pharmaceutical logistics since last 30 years and is still expanding very well. And Mr. Javed Luji is the Managing Director and CEO of Fair Deal. Thank you, Javed bhai, for coming here. Thank you very much, Mr. Samir. And yes, why we choose Fair Deal? Because Fair Deal have the largest network of distribution here in Myanmar. They have the largest warehouse as well. And they are not also a simple company because they are also a group of companies. They are also leading the Life Plus Pharmacies chain as well. And yes, they are not only a partner in Myanmar, they are expanding their business in Cambodia, in Laos. Recently, they entered in Vietnam as well. So the Fair Deal is our partner in Myanmar and in Cambodia as well. So thank you very much for patient listening. You can choose it looking forward. Thank you. Thank you, Mr. Asif. Now, moving forward, I want to hand over the whole academy session to Professor Zolian for opening remarks and discussion of the whole academy events. Please join me in welcoming Professor Zolina.
Good afternoon, ladies and gentlemen. You all are welcome to this scientific symposium. And I'd like to thank Genex Farmer family for supporting this kind of scientific webinar. I also like to thank co-chair Professor Tantai, Professor Head of the Department for Gastroenterology Unit at General Hospital. There will be two topics we're going to discuss today. The first topic is taming the fire. And the second one is the updated management of H.pylori eradication therapy. The two speakers, first speaker is going to be Professor Aung, Professor and Head of the Department of Medicine, University of Medicine, Aung. And the second speaker will be Professor Swemomya from Yangon General Hospital. I'm going to introduce first part of the talk, which is taming the fire. No? After listening this topic, there will be a lot of queries inside your mind. What will be the fire? How can we tame this fire? Ari miri mya tao lao ni le. No? Senza jin khana ko re ma pu laung sia ni ya ba shi le. No? Bama saka ri aro a myo myo shi da po. Kaung pu de, na pu de, no? Jaw pu de. Takae nan no clinical practice ma takae pu pi ro takae dukha pi de ni ya tani ya shi le. Ai dukha pi de ni ya ne ai problem ga le tot common phit de. When you recall the memory about the prevalence of hypertension, 1 in 5 people has been suffering from the hypertension all over the globe. Allah ko common phit de. Any common problem nga beya la le so general abdomen ya la ne. No? Abdomen ya la bi de jaro pu se de. Any pu de burning sensation. Taniya commonly we call it heartburn. No, heartburn and complaint look like this or common are very common, but we may underestimate the importance of that disorder, which is well known all over the globe, which is known as gastroesophageal reflux disorder (GERD). No, GERD. So that 1 in 5 people has been suffering from that disease. The presentation of which is very common. Luria heartburn and complaint look the yenema poo ne so. Balo pule. I also account Kana Gurema alone and ye paid acid kushi ne Araleo. Wall of lobby they in Harabo, no? Eric acid got general appear my chemistry then on hydrochloric acid so be 2 year. Pin Aniba she Kana Gurema they in Hare. They had any ali male to go and topido. But when you don't come a beyond the inharabo, no? This is the area what we call it stomach. Stomach produce hydrochloric acid, not to go up the esophageal gastric sphincter is well functioning. There are so many reasons not to be functioning well. This sphincter can lead to GERD. The general practitioners, the clinicians, another problems cardiac problems. Differential diagnosis, one of the important differential diagnoses of cardiac problems. No? Risk factors is she maybe so cardiac myopia so be loneliness show no. So the GI main problem, local disease apiengo, cardiac problem yapimala. Not unexpected other areas involvement. For example, what we call it extra esophageal problems. No? For example, now Professor Aung the importance of first topic highlight low pira. Majakana, no? Refractory cough, we try to find out the cause by doing the X-ray, CT scan of the chest, no?
Finally, we fail to recognize the importance of GERD. That means which can create chronic cough. No? အဲ့လိုမျိုးလေးတွေကိုဒီနေ့ elaborate လုပ်သွားပါလိမ့်မယ်။အဲ့တော့ Professor အောင်ကျော်သူကျွန်တော်အများကြီးမိတ်ဆက်ပေးစရာမလိုပါဘူး။ဆိုတော့ပြောသလိုပဲ currently တော့ Professor Head of the Medicine University of တောင်ကြီးဖြစ်ပါတယ်။မသွားခင်တော့ကျွန်တော်တို့Professor of Medicine University of Medicine 2ဖြစ်ပြီးတော့ကျွန်တော်တို့ talk တွေကိုတော်တော်များများအတူပြောတာဖြစ်ပါတယ်။အဲ့တော့ Professor အောင်ကျော်သူရဲ့နော်သူရဲ့ all of the skill တခုကတော့ပါလဲဆိုတော့ PowerPoint တွေနဲ့ video clips တွေကိုဘယ်လိုကစားသွားမလဲဆိုတော့ကြည့်ကြည့်အောင်နော်အဲ့တော့ let's see how to tame the fire by the Professor Aung Kyaw Thu. May I invite Professor Aung Kyaw Thu to start your topic. Shall welcome Professor Aung Kyaw Thu, please. Thank you, Sky, for your kind introduction. For the sake of effective communication, please let me present in bilingually. The presentation go in person online or set the bar, not only that, say someone you may look for kind of allow Minglawa. Say you gonna be the lower in general the အပူလေးကိုငြိမ်းဖို့နော်ဟိုဟာဘယ်လိုရောက်အောင်လုပ်တဲ့အကြောင်းလေးဆွေးနွေးတော့မှာဖြစ်ပါတယ်။အော်တော့အရင်တော့ pyrosis လို့လည်းဒီယောဂကိုခေါ်ကြပါတယ်။သူကဟို Greek စကားလုံးကနေလာတာပေါ့နော် fire ဟိုပြောတာပါ။အဲ့လိုပဲ cardiac လို့လည်းခေါ်ပါသေးတယ်။ဒါကတော့နှလုံးသားမှာဖြစ်တဲ့ပြဿနာမလို့ပေါ့နော်။အားလုံးသိကြတာတော့ heart burn ပေါ့နော်။မမှန်တော့မြန်မာလိုကမှပိုနီးစက်တယ်လို့ပြောရမှာပေါ့နော်heart burn ဆို heart မှာလည်းပူတာမဟုတ်ဘူးရင်ဘတ်မှာပူတာဆိုတော့လေမြန်မာစကားကပါပုံမှန်နေတယ်လို့ဖြစ်ပါဆရာကြီးသိမ့်မြင့်ကတော့အစာရင်အချင်းပြန်တာလို့ဘာသာပြန်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒီဆရာကြီးလည်းကပြောသွားလို့ပေါ့နော်ရင်ပူတာဆိုလူကသွေးနည်းတတ္တဝါဆိုခန္ဓာကိုယ်ကနှွေးတယ်ပူတယ်ပေါ့နော်အဲ့တော့အရင်တော့ထင်တာကတော့ဒီအပူကအစာတွေကိုခြေတာဒီအပူနဲ့ခြေတယ်လို့ယူဆခဲ့ကြတာပေါ့။ဒါပေမဲ့ digestion ကဘယ်လိုဖြစ်လဲတချို့ကလည်း fermentation ကြောင့်ဖြစ်တယ်လို့ပြောတယ်တချို့ကလည်းဘိုက်ကအတန်တွေထွက်တဲ့အခါကျ mechanically ပေါ့နော်။ဥတွေလှုပ်ပြီးတော့အစာကိုခြေတာလို့လွန်ခဲ့တဲ့ရာစုနှစ်တော်တော်များများအထိယူဆခဲ့ကြတာပေါ့နော်။ဒါပေမဲ့ဒီအမေရိကန်ကမီချီဂန်ပြည်နယ်ကဒီအဖြစ်အပျက်ကလေးတစ်ခုနဲ့စတာပေါ့နော်။ဒီဆရာဝန်ကတော့ William Beaumont နဲ့လူနာကမာတင်ပေါ့နော်ဒီဘက်ကဆရာဝန်ဒီဘက်ကလူနာပေါ့နော်သူကတနတ်မှန်တာဘိုက်ကိုတနတ်မှန်တယ်ဘိုက်ကိုတနတ်မှန်တာကအစာအိမ်ထိရောက်သွားတယ်အစာအိမ်ထိပေါက်သွားတာပေါ့နော်စာရီပေါက်တော့တော်တော်လေးကြီးကြဲကြဲဖြစ်တာပေါ့အဲ့ခေတ်ကတော့ဒီမှာအခုခေတ်လိုမျိုးစေးတက်ကတော်တွေပါမရှိဘူးလက်တွေ့တင်ကြရတာဒီလူနာကန်ကောင်းတာကတော့နောက်2လလောက်နေတော့မသိဘူးအသက်ရှင်သွားတယ်အသက်ရှင်သွားပြီနဲ့ဘိုက်မှာအပေါက်ကြီးကြံခဲ့အဲ့ပေါက်ကအရေပြားနဲ့အစာရည်ထိဒိုးရုပ်ပေါက်ကြီးဖြစ်နေတာနော်ကျွန်တော်တို့ခေါ်တာ fistula လို့ခေါ်တာပေါ့လေအဲ့မှာ fistula ဖြစ်တော့ဒီဆရာဝန်ကဒီလူနာကိုအိမ်မှာခေါ်ထားလိုက်တယ်ခေါ်ထားပြီးတော့ဆက်လေ့လာဒီထဲဟိုအစာရည်တော့လက်တွေ့မြင်ရတာ哦အထဲကိုအဲ့တော့ तू ကသူ့လေ့လာချက်တွေဒီလိုစာတွေထွက်တယ်အများကြီးပဲ तू ပြပါတယ်အများကြီးကျွန်တော်အဓိက focus လုပ်ချင်တာ तू တွေ့တာဘာတွေ့တာလဲဆိုတော့အဲ့မှာ acid test ရှိရဲဆိုတော့ तू confirm လုပ်နိုင်ခဲ့တယ်ပေါ့နော်အဲ့ကြောင့်လဲ तू father of gastric physiology လို့ခေါ်ခဲ့ပါတယ်အဲ့တော့ဒီအပူဘလောက်ဒီအစာချေဘလောက်ထိပြင်းတယ်လဲဆိုတော့ तू နဲ့ဇာတူပေါ့နော်ဒီထဲမှာတော့ငွေအကြွေလေးကိုဖန်ခွက်ကလေးနဲ့ထည့်ပြီးရင်အစာရင်က acid နဲ့တူတဲ့hydrochloric acid ကိုလောင်းထည့်လိုက်တာပေါ့နော်ဆိုရင်ဘယ်လိုဖြစ်သွားမယ်ထင်တယ်လဲပေါ့နော်ဒီလိုဖြစ်သွားတာပေါ့နော်ဒါတခုတော့ရှိရဒီဒါ YouTube ကနေပြီးတော့ download လုပ်ထားတဲ့ပုံတွေက exaggeration တော့နည်းနည်းလုပ်တယ်လို့ဖြစ်တာပေါ့နော် steel တွေကိုတော့ဒီ gastric juice ကလို့ဖြစ်နိုင်တယ်ဆိုတော့တကယ်တော့လဲသူက erode လုပ်ရုံပဲဖြစ်တာပါလက်တွေ့စမ်းမကြည့်ဖို့တော့ကျွန်တော်အကြံပြုလိုပါတယ်ဒါတွေကသူတို့ကတကယ်တော့ gastric empty အတိုင်းပြင်တခြား factor တွေအများကြီးပါတဲ့အတွက်ဒီပုံတဲ့အတိုင်းတော့မဖြစ်နိုင်ဘူးဆိုတာတော့ကျွန်တော်အကြံပြုလိုပါတယ်
အဲ့တော့ဒီဥစ္စာဘယ်လိုဖြစ်လဲဆိုတော့အစာအိမ်ထဲမှာရှိတဲ့ brighter cells မှာပေါ့နော်လေတဲ့ကာဗွန်ဒိုင်အောက်ဆိုက်နဲ့ခန္ဓာကိုယ်ရဲ့ရေနဲ့တွေ့တော့ H2CO3 ဖြစ်တာပေါ့နော် carbonic acid ဖြစ်တယ်သူက weak acid ဆိုတော့ dissociate ဖြစ်လွယ်တယ် hydrogen နဲ့ bicap ဖြစ်တာပေါ့အဲ bicap ကသွေးထဲကိုရောက်သွားတော့အထက်က chloride နဲ့ exchange လုပ်တယ်ဆဲထဲကို chloride ရောက်လာသူက direct lumen ထဲကိုရောက်သွားတယ်အဲဆိုတော့ hydrogen ပဲလိုတော့တယ်အဲ hydrogen ကတော့ဒီ pump လေးကနေပြီးတော့ ATP dependent ပေါ့နော် hydrogen နဲ့ potassium နဲ့လဲတယ်အဲ့တော့ hydrogen ရော chloride ရော lumen နဲ့ရောက်သွားတော့ hydrochloric acid ရပါတယ်တစ်ဖက်ကတော့ chloride ကတော့ဒီဘက်ကနေ direct ရောက်လာတယ် potassium ကတော့ gradient နဲ့ပြန်ဝင်လာဒါက acid ကိုထုတ်နိုင်တဲ့ cell ကအစာအိမ်ထဲမှာရှိနေတာပါacid ရှိတာလည်းကောင်းတာတွေရှိပါတယ်ကျွန်တော်တို့စားတော့အစာတွေမဟုတ်ဘူးပိုးတွေပါလာတယ်ပါဇက်ထဲမှာတော့ပိုးတွေရှိတာဆိုတော့အဲ့ပိုးတွေကိုတက်ပေးနိုင်တယ် enzyme တွေကိုလည်းသူက activate လုပ်နိုင်တယ်ကောင်းတာတွေလည်းရှိတာပေါ့ဒါပေမဲ့ပြဿနာကအယိုးတော်မှာအရေဖြော်နိုင်တဲ့ acid ဆိုတော့အသားကတော့ပြောမနေနဲ့ပေါ့နော် pH က 1.5 to 3ဆိုတာဒါလက်ပေါ်တော်ကြာရင်တော့ပေါက်သွားနိုင်တယ်ပေါ့နော်အဲ့တော့ဒါအစာရင်ကသူ့ကိုယ်သူကောက်ွယ်ပြီးသားရှိတယ်ခဏခဏလဲတယ်၄ရက်တစ်ခါလောက်သူအရေကုန်အစာရင်အပေါ်အဆဲတွေလဲတယ်နောက်တစ်ခါ bicap ကိုအများအားထုတ်နေတယ်ဒါကတော့သူ့ညာနဲ့သူကတော့ခုနဆရာကြီးပြောသွားသလိုပါအဆင်ပြေနေတာပေါ့နော်သူကထွက်တဲ့ဓာတ်ကိုသူ့ဘာသူကောက်ွယ်နိုင်တာပေါ့အဲ့တော့ပြဿနာမတက်ပါဘူးဒီလောက်ပြင်းတဲ့ acid ဘိုက်ထဲမှာရှိနေတော့ညာလဲကျွန်တော်ကပြဿနာမဖြစ်ပါဘူးဒါပေမဲ့အဲ့နေရာမှာမနေလို့ရှိရင်တော့ပြဿနာပေးပါတယ်ဘာလို့လဲဆိုတော့တခြားနေရာတွေကသူ့ကိုကောက်ွယ်မပေးထားနိုင်ဘူးပေါ့နော်အစာရင်ရဲ့အဝင်က lower esophageal sphincter ကအစာလာတဲ့အချိန်မှာဖွင့်ပေးရမယ်ကျန်တဲ့အချိန်မှာလုံအောင်ပိတ်ထားမှာပေါ့နော်သူမလုံခဲ့ရင်ဒါတော့ရှင်းအောင်လို့ animated လုပ်ထားတာတကယ်တော့ micro aspiration တွေဖြစ်တာတွေလည်းရှိမှာပေါ့နော်esophagus ကသူကဒဏ်ခံနေကြမဟုတ်ဘူးအကာအကွယ်လည်းမရှိဘူးအဲ့တော့အပေါ်တက်လာရင် esophagus တင်မဟုတ်ဘူးအပေါ်အထိဆက်တက်ရင် larynx pharynx နောက်အဆုတ်ထိရောက်နိုင်တယ်ပေါ့အဲ့တော့လက္ခဏာမျိုးစုံဖြစ်နိုင်ပါတယ်အဓိကလက္ခဏာကတော့ရင်ပူတာဖြစ်ပါတယ်တကယ်တော့ဒီရင်ပူတာကအခုမှဖြစ်တာအခုမှသိတယ်ဆိုပြီးနဲ့အရင်တည်းကရှိတာပေါ့နော်ဒါဆိုရင်ဒါ Egypt က papyrus ပေါ့နော်အဲ့ခေတ်တည်းက describe လုပ်ထားတာရှိပါတယ်အလားတူပဲဒီ Filter Wall နဲ့ Feynman ဒီနှစ်ယောက်ကတော့သူက symptom တွေကိုအတိအကျ describe လုပ်ထားတော့ဒီ1925လောက်မှပဲ describe လုပ်နိုင်မှာဖြစ်တဲ့အကြောင်းရင်းကိုဆက်ပြနိုင်တာကတော့နောက်10နှစ်လောက်နေမှပဲရှာဝင်ကင်စတိန်းကနေပြီးတော့ပေါ်ပြနိုင်တာဖြစ်ပါတယ်ဆိုတာကတော်တော်ကြာခဲ့ပါပြီပေါ့နော်တကယ်တော့ gastroesophageal ဆိုတော့ esophagus တင်လားဆိုတော့မဟုတ်သေးဘူးသူက esophagus အပြင်ကပြဿနာတွေလည်းအများကြီးရှိပါတယ် esophageal syndrome တွေကတော့ symptom တွေရှိမယ်တကယ် classical symptom တွေပေါ့ symptom အပြင် injury တွေလည်းရှိမှာရှိအဲ့တော့ symptomatic တွေမှာဆိုရင်တော့တကယ်ပြောနေကြ reflux syndrome တွေအပြင် chest pain လည်းပါသေးတယ်တခြားဥစ္စာတွေကတော့ရောင်မယ်ကျင်းမယ်နောက်ပြီးဆုံးအရှိန်လွန်သွားရင်ကင်ဆာအဆင့်ထိတော့ဖြစ်နိုင်တယ်လို့ဆိုပါတယ်ဒါအပြင် extra esophageal syndrome တွေလည်းရှိပါသေးတယ်အဲ့ဒါတွေကအားလုံး established ဖြစ်တဲ့ဟာတွေရှိတယ်လို့ propose လုပ်ထားတဲ့ syndrome တွေလည်းရှိပါတယ်ဥပမာ reflux cough တွေ laryngitis တွေနောက် asthma တို့ dental erosion တို့ဒါတွေကတော့အကုန်လုံးလက်ခံပြီးသားဖြစ်ပါတယ်ဒါအပြင် sinusitis လိုဟာမျိုးတွေ pulmonary fibrosis တွေ recurrent otitis media ဒီဥစ္စာတွေလည်းဆက်ဆက်မှုရှိတယ်ဆိုပြီးတော့ propose လုပ်ထားတာရှိပါတယ်ကျွန်တော်ဆိုလိုချင်တာကတော့reflux က esophagus တွေမကပဲတခြားနေရာရဲ့အထိတောင်မှကြော်လွန်ရောက်ရှိတယ်ဆိုတာလေးကို focus လုပ်ပြချင်တာပါအဲကြောင့်သူ presentation တွေကတော့တကယ် heartburn ကတော့အားလုံးသိတဲ့ဟာ regurgitation ပေါ့နေမှာရောညမှာရောပေါ့နော်နောက်တစ်ခါ water breath ဆိုတော့ hypersalivation ဒါတွေက typical တွေပေါ့နော်အဲ့မှာလူနာအများစုပေါ့တဝက်လောက်ကပြောတာကတော့ heartburn နဲ့ regurgitation ကတော့အဓိက complaint လုပ်ကြတာဖြစ်ပါတယ်ဒါကတော့ typical ပေါ့နော် atypical တွေကလည်းရှိပါသေးတယ် nausea တို့ slow biting နဲ့ slow digestion epigastric pain bloating ဒီ highlight လုပ်ထားတဲ့ symptom တွေကတကယ်လို့ PPI ကို response လုပ်သွားရင်ဒါ GERD ကြောင့်ပဲဆိုကျိန်းတည်ပြောနိုင်တဲ့လက္ခဏာတွေပဲဖြစ်ပါတယ်တခြား vomiting chest pain respiratory symptom ENT စသဖြင့်ဒီ GERD ဟာ GI tract တွေမဟုတ်ဘဲနဲ့တခြား ENT respiration ဆိုတာကတခြားနေရာတွေကိုလည်းအများကြီးနယ်ချဲ့ထားတယ်ဆိုတာလေးပြောချင်လို့ပါခင်ဗျ
နောက်တစ်ခုကတော့အဲ့ဒါကြောင့်ဒီ EG ရဲ့ clinical practice update မှာဆိုလို့ရှိရင် GERD patient တွေဆိုလို့ရှိရင် laryngitis နဲ့ chronic cough asthma dental erosion တွေကိုမေးပါဆိုပြီးတော့သူတို့ကပြောတာဆိုတော့ဒါတွေအဖြစ်များလို့ဖြစ်ပါတယ်အဲ့တော့သူတခြား comorbidity တွေနဲ့အထင်ရှားဆက်သွယ်ထားရရှိပါတယ်ဥပမာ asthma ဆိုရင် 80% of asthma patient တွေမှာဒီ respiratory symptom ကို exacerbate ဖြစ်နေဆိုတာGERD ကြောင့်ပေါ့နော်တွေ့ထားတယ်chronic sinusitis မှာလည်းဒီ sinus condition တွေကို GERD က exacerbate ဖြစ်နိုင်တယ်ဆိုတာရယ်နောက် dental erosion ရှိတဲ့အတွက်အဲ့လိုလူနာတွေမှာသွားဆရာဝန်ရှိတော့မှ dental check-up regular လုပ်တဲ့နယ်ဆိုတဲ့အကြောင်းပြောထားတာရှိပါတယ်ဒီမှာခုနဆရာကြီးလည်းထောက်ပြသွားတာပေါ့နော်ရင်ပူတာကနေပြီးတော့အသေးကွဲတဲ့နှလုံးကွဲတာပြောမှာပေါ့နော်ရင်ပူတာတွေမကဘဲနဲ့ပြဿနာတက်နိုင်တာတွေရှိပါတယ်ဒါကတော့ဘာလို့လဲဆိုတော့ဒီ Gastroenterology 2018မှာတွေကပြောထားတာသူက ischemic cardiac pain နဲ့ခွဲခြားခက်နိုင်တယ်ဆိုတာသူပြောပြီးသားဖြစ်ပါတယ်ဒါလည်းကျွန်တော်တို့ရှိမှမကြခင်ဆိုတော့နှစ်ချပြီးတော့ဖြစ်ခဲ့တဲ့ပြဿနာတစ်ခုက highlight လုပ်ခဲ့ပြီးသားဖြစ်ပါတယ်ဒီသူ့ GI tract pathology ထင်တာက cardiac ပြဿနာဖြစ်သွားတဲ့အတွက် late diagnosis ဖြစ်သွားတဲ့ကိစ္စလေးပေါ့နော်ဆိုတာကကျွန်တော်တို့အနေနဲ့ဒီ GERD ဆိုတာက important differential ရှိတယ်ဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်အဲ့ဒါကြောင့် alien features တွေပေါ့ alien features တွေကိုတော့သတိထားသင့်ပါတယ်ဒါတွေကတော့ dysphagia otynophagia recurrent bronchial symptom တွေ dysphonia တွေ recurrent persistent cough GI tract bleeding frequent nausea ဒါတွေရှိခဲ့ရင်တော့လည်းအနည်းဆုံးတော့ GI physician တွေကို consult လုပ်တင်တာပေါ့နော်နောက်တစ်ခုက iron deficiency anemia တို့ weight loss lymphadenopathy ဒါတွေကတော့ဘယ်လို GERD တွေမကပါဘူးဘယ်လို GI symptom တွေနဲ့ present လုပ်တဲ့လူမှာပဲဖြစ်ဖြစ်ဒီဥစ္စာတွေဟာအရေးကြီးတဲ့ pathology တစ်ခုခုနောက်မှာရှိပြီဆိုတာကိုညွှန်းဆိုတဲ့လက္ခဏာတွေပဲဖြစ်ပါတယ်definition ကိုပြောရရင်တော့ဒီ ACG ကတော့ symptom မရှိလဲ damage ရှိရင်ပေါ့လေအဲ့ဒါက reflex ဆိုတာတက်တည်ပြနိုင်ခဲ့လို့ရှိရင်ဒါ GERD ပါပဲလို့ပြောပါတယ်သူတို့က chronic ဖြစ်ရမယ် relapsing ဖြစ်တတ်တယ် complication ရှိမရှိတကယ် symptom တွေကလည်းခါတိုင်း classical symptom ရှိမရှိဒါ GERD ပဲလို့ပြောပါတယ် Montreal definition မှာတော့သူက effortless movement ပေါ့သူ stomach ထဲကဟာတွေက esophagus ဒါမှမဟုတ်သူ့အပေါ်ပေါ့ရောက်သွားမယ်အဲ့ဒါလည်း symptom ဖြစ်မယ်ဒါမှမဟုတ် symptom မရှိလဲ complication ရှိတယ်ဆိုရင်တော့ဒါ GERD ပဲလို့ပြောပါတယ်ဒါတော့ working definition လို့ဆိုရမှာပေါ့နော်တပတ်ကို2ရက်တက်ပို့ပြီးတော့ရှိရင်ဒါ heartburn ရှိခဲ့ရင် GERD ပေါ့ဒါပေမဲ့တကယ်လို့ well being ကို affect ဖြစ်ရင်ညအိတ်မပျော်တာမျိုးပေါ့နော်နောက် less frequent ဖြစ်လဲ GERD ပဲလို့ပြောပါတယ်အဲ့တော့ prevalence ကတော့သူကတခြား GI disorder တွေနဲ့ potential overlap ရှိတော့ပြောရတာနည်းနည်းခက်နိုင်တယ်ဒါပေမဲ့တေချာတာကတော့ most frequent GI diagnosis ဖြစ်တယ် hypertension လို့ပဲ common ဖြစ်တာကိုတွေ့ရပါတယ်အဲဒါကြောင့်1 in 5 US မှာဆိုရင်တော့ GERD ဖြစ်နေတာတွေ့ရတယ်နောက် virus esophagus က 50% ပိုဆိုးတာက risk of C esophagus ပါအဲ့ဒါကအစ40ပိုများလာတာဖြစ်ပါတယ်ဒါကြောင့်သူက don't think of lightly of နောက်တစ်ခုကကြာ trend ပေါ့နော် trend ကဒါဒီမှာတော့ကျွန်တော်က1998နဲ့2005 figure ပဲရှိပါတော့ဆိုလိုတာကဒီမှာတင်ကိုပဲ trend က increasing ဖြစ်နေတယ်လူကြီးတွေမဟုတ်ကလေးတွေမှာပါ increasing ဖြစ်နေတယ်ဆိုတော့ထောက်ထားလေးကိုဆွဲထုတ်ပြနေတာဖြစ်ပါတယ်အဲ့တော့ပိုများတယ်ပိုဖြစ်လာတယ်အစတွေကလည်းများတယ်ဆိုတာလေးကိုထောက်ပြလိုခြင်းပဲဖြစ်ပါတယ်ဘာလို့ GERD တွေဖြစ်တာလဲအဓိကတော့ reflex ပေါ့နော် acid reflux လည်းရှိတယ်ဒီမှာကျွန်တော်အဓိက focus လုပ်ချင်တာ non acid reflux လည်းရှိပါတယ်ပါဝင်တဲ့ structure တွေကတော့ဒီ esophagus stomach duodenum တို့ပဲဖြစ်ပါတယ်အဲ့မှာ salivation နည်းသွားတာ tissue resistant ကြတာ esophageal clearance နည်းတာ sphincter tone ပေါ့ lower esophageal sphincter tone နောက် delay gastric emptying ဒါတွေကဒီဘက်ကအ
anatomical issue ဒီဘက်ကတော့ physiological issue ဖြစ်ပါတယ်pathophysiology မှာ key mechanism တွေကတော့ primarily ကတော့ lower esophageal sphincter ပေါ့သူမလုံလို့ပေါ့လေ contribute လုပ်တာ intra-abdominal pressure တို့ delayed gastric emptying စသည်ဖြစ်မှာနော်physiological impact ကတော့ epithelial damage ရတာပေါ့အဲ့ခါကျတော့ inflammation ဖြစ်မယ် ulceration ဖြစ်မယ် cellular change နောက်ဆုံးကြ malignancy အထိပေါ့နော်conceptual model လေးကို describe လုပ်ပြရတယ် GERD က symptom trigger နဲ့ symptom modulator ရှိပါတယ် symptom trigger က reflex events နဲ့ acidity or gastric juice က direct ဖြစ်ပါတယ်အဲ့ reflex events မှာ number of reflex composition of contents ပေါ့နော် volume ပေါ့နော်အဲ့ဒါတွေကတစ်ဖက်ဟိုဘက်က acidity ကတော့ primary မဟုတ်ပါတော့ secondary ဖြစ်မှာနောက်တစ်ခုက acid clearance နဲ့ tissue sensitivity ပေါ့အဲ့မှာ acid clearance က hernia high တဲ့ hernia ကိုပြောတာပါနောက် peristalsis weak ဖြစ်တာတစ်ဖက်က epithelial hypersensitivity ပေါ့ဒီ factor တွေပေါ်မူတည်တာဖြစ်ပါတယ်ဒီ conceptual model လေးကိုကြည့်ပြီးမှကျွန်တော်တို့က management ကဒီပေါ်ကိုတိဆောက်ကြတာမလို့ပါdiagnosis ကတော့ clinical ပါပဲclinical မှာတော့တခုရှိတာသူရဲ့ range ကတော့နည်းနည်း vary ဖြစ်ပါတယ်physician နဲ့ GP specialist ကြားမှာတော့နည်းနည်းကွာနိုင်တယ်ဒါပေမဲ့ more than 50% က clinical diagnosis နဲ့အဆင်ပြေပါတယ်နောက်တစ်ခါတော့ pH monitoring ပေါ့အဲ့ဒါတော့ gold standard ဖြစ်ပါတယ် esophagus မှာ acid exposure ကိုတိုင်းတာပါဒီလိုမျိုးအပေါ်ကနေပြီးတော့ scope ကလေးနဲ့ OGD နဲ့ဒီ sensor လေးကိုထည့်ပြီးတော့esophagus မှာထားခဲ့မယ်အဲ့ရနေပြီးတော့ကျွန်တော်တို့ဒီအပေါ်ကနေသူ့ရဲ့ sense လုပ်ပြီးတော့ pH ကိုတိုင်းတာဒါကတော့ pH monitoring ပေါ့ဒီမှာကတော့မျိုးစုံတော့ရှိပါတယ် impedance ကိုတိုင်းတာလေးရှိမယ်နောက်တစ်ခုက endoscopy ကတော့မြင်ရတာပေါ့ direct မြင်ရတယ် complication တွေအတွက်ကတော့ပို့ပြီးတော့တင့်တော်ပါတယ်နောက် manometry ပေါ့ manometry ကတော့ pressure ကိုတိုင်းတာအထူးသဖြင့် lower esophageal sphincter ရဲ့ function coordination ဒါတွေသိနိုင်တယ်diagnosis အတွက်ကတော့သူကအများကြီး reliable မဖြစ်ဘူးလို့ဆိုပါတယ် laryngoscopy ကတော့ complication အတွက်ပေါ့ throat irritation အတွက်အသုံးဝင်ပါတယ်algorithm ကတော့ heartburn ဒါမှမဟုတ် regurgitation အလန်း symptom ရှိခဲ့ရင်တော့ PPI ကို trial အနည်းဆုံး 8 weeks လုပ်ဖို့ပြောပါတယ်အဲ့မှာတက်တာဝါရင်တော့ဒါ GERD က likelihood များပါတယ်မတက်တာခဲ့လို့ရှိရင်တော့ဆေးခဏတစ်ပတ်လောက်ရက်ပြီးလို့ရှိရင် scopy လုပ်ပါတယ်အဲ့မှာ virus esophagus တွေ့တယ်ဆိုရင်ဒါ GERD က confirm ဖြစ်ပါတယ်တကယ်လို့ normal ဖြစ်တယ်ဆိုခဲ့လို့ရှိရင်တော့ reflex monitor လုပ်ဖို့အကြံပေးထားပါတယ်အဲ့ reflex monitor normal ဆိုလို့ရှိရင်တော့ဒါတခြား cause ကိုစဉ်းစားရမယ် GERD ထင်လို့ PPI ရက်လိုက်တယ်ပြန်ဖြစ်တယ်ဆိုလို့ရှိရင်တော့ OGD လုပ်ဖို့အကြံပြုထားတာတွေ့ပါတယ်ဒါလေးကတော့ဒီ American Journal of Gastroenterology မှာ2020ကပါတဲ့ paper လေးကို quote လုပ်ထားတာဖြစ်ပါတယ်နောက်တစ်ခုကကြတော့ခုနကတင်ပြခဲ့သလိုပဲ esophagus တင်မို့ extra esophageal symptom တွေပါရှိတဲ့အခါကျတော့အဲ့လိုလူနာမှာဆိုရင်တော့ potential cause တွေကိုရှာတယ် potential cause အဲ့မှာသူ့ရဲ့ symptom တွေက GERD နဲ့တွဲနေတယ်ဆိုလို့ရှိရင်တော့ဒါ PPI ပေးပါတယ်အဲ့မှာ esophageal symptom တွေတက်တာဝိုင်းဒါ GERD အနေနဲ့ပဲ treat လုပ်ပါတယ်ဒါမှမဟုတ်ဘဲနဲ့ extra esophageal symptom ပဲရှိခဲ့ရင်တော့ reflex monitor လုပ်ပါတယ်အဲ့မှာ normal ဆိုခဲ့လို့ရှိရင်တော့ impedance testing လုပ်ပါတယ် abnormal ဆိုလို့ရှိရင်တော့ treat as GERD ပဲဖြစ်ပါတယ်ကဲလို့ extra esophageal symptom တွေကိုကုလိုက်တာ PPI ပေးပြီးကုတာမသက်သာရင်တော့ reflex monitor လုပ်ခိုင်းပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒီ esophagus ပဲဖြစ် extra esophagus ပဲဖြစ် goal ကတော့ symptom တွေရက်ချင်တယ်အဲ့ဒါမှ quality of life က improve ဖြစ်မှာနောက်တစ်ခုကကြာ healing ကို promote လုပ်ချင်တယ်ဒါမှနောက်ဆက်တွဲပြဿနာတွေဖြစ်တဲ့ complication တွေ virus esophageal CE တို့ prevent လုပ်နိုင်မှာနောက်တစ်ခုကကြာ complication တွေပေါ့နော် prevent လုပ်ချင်တယ်current guideline တော်တော်များများကိုခြုံကြည့်လိုက်ရင်တော့ lifestyle modification ကိုလုပ်ခိုင်းပါတယ် weight loss နဲ့ dietary changes နောက် trigger တွေကိုရှောင်ခိုင်းပါတယ်နောက်တစ်ခုက pharmacotherapy မှာတော့အဓိက PPI ဖြစ်ပါတယ် available မဖြစ်မှာပဲတခြားဆေးတွေပေါ့နော်
နောက်တစ်ခုက surgical option မှာ Nissen fibroablation နဲ့ links device ပေါ့နော် Nissen fibroablation ကတခြားမဟုတ်ပါဘူးဒီခုနက sphincter လေးကိုအောက်ကိုဆွဲချပြီးတော့ stomach နဲ့ပတ်ပြီးတော့ခြိလိုက်တာပေါ့နော်အဲ့ဒါဆိုရင်ပိုလုံသွားတဲ့အတွက်သူ reflex events တွေကနည်းသွားတာပေါ့နော်ဒါကတော့ standard surgical procedure ဖြစ်ပါတယ်ဒီလိုအဲ့တော့ဒီနေရာက sphincter အောက်ကိုရောက်သွားတယ် intraabdominal pressure ရဲ့ဖိအားနဲ့ပို့ပြီးတော့လုံသွားတဲ့အတွက်အပေါ်မတက်တော့ဘူးပေါ့နော်အဲနောက်တနည်းကတော့အဲ့ sphincter ကိုပါပဲအပေါ်ကဒါတန်လိုက်တုံးလေးတွေပါတဲ့ links device ပေါ့နော်သူနဲ့ပတ်ထားလိုက်တယ်ပတ်ထားလိုက်တော့သူက weak magnet ပေါ့နော်အဲ့ကကြတော့သူကအပေါ်ကိုမတက်အောင်သူကပိတ်ထားပေးအစာလာတဲ့အချိန်မှာတော့သူကပွင့်တော့ပွင့်ရတယ်မဟုတ်ရင်လည်းအပြီးပိတ်ထားလို့တော့မဖြစ်ဘူးအစာဝင်မှာမဟုတ်တော့ဘူးဆိုတော့အဲ့တော့အစာလာသူကနည်းနည်း weak magnet ဖြစ်တဲ့အတွက်အစာလာတဲ့အချိန်တော့ဖွင့်ပေးတယ်အထက်အပေါ်ပြန်မတက်အောင်တော့သူကကာကွယ်ပေးနိုင်တာendoscopic treatment ကလည်းရှိပါသေးတယ်အဲ့ဒါကတော့ endoscope ထည့်လိုက်တယ်ပြီးတော့မှဒီ line လေးကိုအောက်ကိုဆွဲချတာပေါ့နော်အဲ့နေရာလေးကိုချုပ်လိုက်တယ်အဲ့လိုပတ်လဲလှုပ်လိုက်တာပေါ့နော်အဲ့လိုပတ်လဲလှုပ်လိုက်တော့ဒီခုနကတော့က sphincter လုံသွားတာပေါ့နော်အဲကြောင့် treatment တော်တော်များများတော့ကျွန်တော်က lower esophageal sphincter ပတ်လဲမှာပဲကစားနေကြတာများပါတယ်အဲ့တော့ PPI ပေါ့ကျွန်တော်တို့ focus လုပ်ရမယ့်ဟာ pharmacotherapy ပေါ့နော် PPI နဲ့ပြတ်သက်ပြီးပြောရလို့ရှိရင်တော့ဒီ paper လေးမှာတော့ကျွန်တော် placebo နဲ့ therapeutic gain ကိုပြထားတယ် esophageal healing မှာဆို severe ဖြစ်လေ PPI တွေကပိုကောင်းလေပေါ့နော် heartburn တက်တာမှာလည်း esophagitis ရှိရင်ပိုကောင်းတယ် regurgitation ကိုတက်တာ chest pain ဒါကတော့ဒီလူနာတွေမှာတော့ဆိုတော့ acid reflux ရှိတဲ့လူတွေမှာတော့သူကပိုကောင်းတယ်မရှိတဲ့လူမှာတော့ဒီလောက်ကြီးမဟုတ်ဘူးနောက် hoarseness GERD မရှိခဲ့ရင်တော့သူက placebo နဲ့တိတ်မကွာဘူးပေါ့နော်ဒါလေးပြထားပါတယ်နောက် chronic cough ရဲ့ improvement ဒါလည်းရှိပါတယ်ဒါကတော့ PPI ရဲ့ summary လေးဖြစ်ပါတယ်အဲကြောင့် ACG clinical guideline မှာဆိုလို့ရှိရင် 8-week trial empiric PPI ပေးတာ strong recommendation လို့ပြောပါတယ်ဒါကြောင့် GERD မှာတော့ GERD is equal to PPI လို့ပြောရမလို့ဖြစ်နောက်Gastroenterologist organization ပေါ့နော်သူပြောတာက empiric သူလည်းဒီလိုပဲ acid inhibitor PPI တခြားဥစ္စာတွေပေါ့နော်ပြီးဖို့ပြောပါတယ်အဲ့တော့ဒီ acid ကိုဘယ်လို short ချမလဲဆိုတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းဒီ AT ဒီ PAM လေးပေါ်မူတည်နေတာပေါ့နော်ဒီအဲ့တော့သူ့ကိုလာတာ gastrin G ဆဲကထုတ်တဲ့ gastrin ကလာပြီးတော့ဒီ PAM ကိုဖွင့်မယ်အဲ့တော့နောက်တစ်ခုကတော့ neural pathway ဖြစ်တဲ့ acetylcholine ထွက်တဲ့နေရာလာမယ်နောက် histamine H2 receptor သူကတော့အထဲမှာ G protein coupling pathway နဲ့တဆင့်သွားတာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်နောက်ပြီးဆုံးကတော့လမ်းဆုံးကတကယ် final command pathway ကတော့ဒီ PAM ဖြစ်နေပါတယ်ဒါကြောင့်ကျွန်တော်တို့ဒီ PAM ကိုပိတ်နိုင်ခဲ့ရင်တော့ acid ကတော့မထွက်တော့ဘူးပေါ့နော်အဲ့တော့ဒီ proton PAM မှာလာဆုံးတာပေါ့နော်ဒါပေမဲ့ဒီမှာကျွန်တော်အဓိကထောက်ပြခြင်းတဲ့အချက်ရှိပါတယ်အဲ့ဒါဘာလဲဆိုတော့သူ့ action ရဖို့ကဒီ PAM က actively secreted PAM ဖြစ်ရပါမယ်အဲ့မှာမှသူ့ရဲ့ action ရှိတာဒါလေးကိုနောက်ဒါကိုပြန် apply လုပ်ဆရာရှိလို့ဖြစ်ပါတယ်အဲ့တော့ esophagitis ရဲ့ healing ကိုကြည့်ခဲ့လို့ရှိရင်ကျွန်တော်တို့ဒီမှာဆေးတွေရဲ့ PPI တွေရဲ့ efficacy ကအပေါ်ရောက်လာတဲ့အခါမှာ20နဲ့40ဟာတိတ်အများကြီးမကွာလာတာလေထောက်ပြလိုပါတယ်အဲ့တော့ PPI တွေကလည်းအများကြီးရှိတော့ဘယ်လိုရွေးကြမှာလဲပေါ့နော် acid reduction အတွက်ကတော့အကုန်လုံးကတော့ဒီ PAM ကိုလာပိတ်တာပဲဖြစ်တဲ့အတွက် any PPI any generation အတူတူပဲဖြစ်ပါတယ်symptom မြန်သက်သာတဲ့ကိစ္စမှာတော့ဒီ PPI တွေကပို့ပြီးတော့ကောင်းပါတယ်အဲ့လိုပဲ prolong effect ပေါ့ကြာသက်သာတာမှာတော့လေဒီ PPI တွေကပိုကောင်းတာတွေ့ရပါတယ်နောက်တစ်ခါ drug interaction နဲ့ဆိုင်တာမှာတော့လေဒီ PPI တွေကပိုကောင်းတာရှိပါတယ်နောက် refractory ဖြစ်တဲ့ GERD မှာကြတော့လေဒါလေးထောက်ပြခြင်းပါတယ်သူ့ကိုပေးရင်မပေးရင်ကျန်တဲ့ PPI ဆိုရင် dose ကို2ဆတိုးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ innovative approach ဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ဒီ mean plus ဒီဘက်က plasma concentration ဒီဘက်ကအချိန်ပေါ့နော်
အဲ့မှာဆေးဥသာ two phase မှာ release လုပ်ခိုင်းလို့ရှိရင် coverage က24 hour protection ရပါ advantage ကဘာဖြစ်မလဲဆိုတော့ refractory ဖြစ်တဲ့လူတွေ nocturnal acid reflux ရှိတဲ့လူတွေမှာဒါလေးက advantage ဖြစ်လာပါတယ်အဲ့တော့သူ့ရဲ့ mechanism ကကြတော့ initial release ကပထမ duodenum မှာ 25% release လုပ်တယ် action မြန်မြန်ရတယ် second release က ileum မှာ release လုပ်တာအဲ့တော့ one capsule 2 release ဖြစ်တဲ့အခါကျ round the clock protection ကိုပေးနိုင်ပါအဲ့ဒါတွေရဲ့ advantage ကဘာဖြစ်မလဲနံပါတ်1ကတော့ quality of life ကို improve ဖြစ်ပါတယ်ဘယ်လို improve ဖြစ်တာလဲဆိုတော့ nocturnal acid reflux ဒါမှမဟုတ် refractory ဖြစ်လို့ညမှာကောင်းကောင်းမအိပ်နိုင်ဘူးဆိုတဲ့လူတွေအတွက်ကတော့သူကအဆင်ပြေပါတယ်နောက်တစ်ခုကကြာ compliance issue ပေါ့နော်သူကခုနကကျွန်တော် animation မှာပြခဲ့သလိုပဲသူ action ရဖို့အတွက် proton pump က active ဖြစ်တဲ့အချိန်မှာမှသူကပေးရမှာပေါ့မနေ့ sorry မစားရင်ပေးရမှာအဲ့တော့အဲ့မှာမတောက်ခဲလို့ရှိရင်တော့သူ flex အာနိတင်တိတ်မကောင်းfailure ရနိုင်တာပေါ့အဲ့တော့ flexibility ဒီလိုမျိုး dual delay resist လုပ်လိုက်တဲ့အတွက်သူကဘယ်ချိန်တောက်ရပါတယ် timing ကို flexible ဖြစ်သွားတယ်အဲ့ဒါကြောင့်ဒါ compliance အတွက်ပို့ပြီးတော့အဆင်ပြေပါတယ်နောက်တစ်ခါကျ drug associated risk ပေါ့ partial responder ဒါမှမဟုတ် refractory ဖြစ်တဲ့လူတွေမှာဆိုရင်ခုနကတင်ပြခဲ့သလိုပဲ dose ကို2ဆတိုးရမှာပေါ့နော်2ဆတိုးရင်ဘာဖြစ်လဲဆိုတော့ escalate လုပ်လို့ရှိရင် drug exposure များမယ်သူ့ရဲ့ side effect တွေပိုများပါအဲ့တော့ဒီဥစ္စာတွေကိုရှောင်ကျင်လို့ရှိရင်တော့ဒီလိုမျိုး dual delay release ပေးလိုက်လို့ရှိရင်တော့ဒါတွေရှောင်နိုင်တာအဲကြောင့် British Society of BSG ပေါ့နော်သူကဘာပြောလဲဆိုတော့ proton pump inhibitor ကို response မလုပ်လို့ရှိရင်တော့ဒီလို dual delay release ကိုပေးပါဆိုပြီးတော့သူကပြောထားတာတွေ့ပါတယ်နောက်သူက American Journal of Gastroenterology ကဒီနှစ်ခုကိုနှိုင်းယှဉ်လိုက်တဲ့အခါမှာ increase efficacy နဲ့ longer acid suppression ရတယ်ဆိုတာကိုပေါ်ပြထားတာရှိပါတယ်နောက် AGA clinical practice update မှာဆိုရင်သူက personalized approach ကိုသူ recommend လုပ်ထားပါတယ်အထူးသဖြင့်တော့ဒီ dual delay release PPI ပေါ့ nocturnal acid breakthrough ဒါမှမဟုတ် refractory GERD မှာတော့သူတို့ပေးပါလို့အကြံပြုထားတာတွေ့ပါတယ်တခြားအထောက်ထားတွေလည်းရှိပါသေးတယ်ဥပမာ GERD မှာဆိုကြလို့ရှိရင် WHO ကဒီ systemic review လုပ်ထားပါတယ်အဲ့မှာ dexlansoprazole နဲ့ esomeprazole နှိုင်းယှဉ်လိုက်တဲ့အခါမှာ dexlansoprazole က significant symptom control ရတယ်လို့ပြောပါတယ်ဒါဖြစ်ရင်ဒါကတော့ GERD ပေါ့နော် NERD ပေါ့ non erosive reflux disease မှာဆိုရင်လည်းလီက meta analysis လုပ်ထားတယ် PPI နေအကုန်ပါတယ်အဲ့မှာဆိုရင်ဒီ dexlansoprazole က better symptom control ရတယ်လို့ဆိုပါတယ် erosive esophagitis ပေါ့ symptom မဟုတ်ဘူးဒါကတော့ damage ရတဲ့အခြေအနေကိုရှာမလုပ်ထားတဲ့ RCT မှာဆိုလို့ရှိရင် dexlansoprazole နဲ့ lansoprazole အဲ့မှာဆိုရင် healing ပိုကောင်းတာကိုတွေ့ပါတယ်အဲ့လိုပဲ CATS ရဲ့ ACG clinical guideline မှာဆိုလို့ရှိရင် pH control ရတယ် mean timing နဲ့မဆိုင်ဘဲနဲ့ခုနက mechanism ကခုနကရှင်းပြခဲ့တယ်လို့ပဲ dual delay release ကြောင့်နောက်တစ်ခုက Emerson ရဲ့ review article အဲ့မှာဆို favorable tolerant effective နဲ့ဒါမှရဲ့ expert recommendation မှာဆိုရင် nocturnal symptom ရှင်း dexlansoprazole ကို recommend လုပ်ပါတယ်အဲကြောင့်ကျွန်တော်အနေနဲ့ summary message အနေနဲ့ပေးလို့တာကတော့ GERD က common ဖြစ်ပါတယ် complication တွေကလည်းအန္တရာယ်ရှိတာတွေဖြစ်ပါတယ်ဘိုးကတော့ healing တခုတည်းမဟုတ် quality of life ကို improve ဖြစ်ဖို့ဖြစ်သင့်စေပါအဲဒါကြောင့် dual release အဲ့အတွက်တင့်တော်တဲ့ dual delay release formulation တွေဆိုရင်24 hour acid control ရတယ်အဲ့ကတော့ nocturnal GERD တွေကောင်း greater flexibility ပေါ့ dosing ကပေးခြင်းတဲ့အချိန်ပေးအဆင်ပြေတယ်အဲဒါဆို compliance ကို improve ဖြစ်နိုင်နောက် dose escalation လုပ်စရာမလိုဘူးအဲဒါဆိုရင် dose များလို့ associated risk တွေကိုအခုလဲ PPI တွေကနောက်ပိုင်းတိလာတဲ့ complication တချို့ကကြောက်စရာကောင်းတာတွေရှိပါတယ်အဲ့ဒါတွေကို prevent လုပ်နိုင်တယ်လို့ဆိုပါတယ်ပြောရင်းနဲ့ကျွန်တော်အပိုင်းလေးဆုံးသက်ပြုပြီးကျေးဇူးတင်ပါတယ်ခင်ဗျ Thank you, Professor Jyoti, for your very comprehensive, talk by showing some important and interesting illustrations
Now we are going to move to the second topic. As we're going to do the Q&A section only after the second topic, may I invite Professor Tandai, Professor Head of the Department of Gastroenterology, YGH, to introduce the second speaker and second topic, please. Good afternoon to my mentors, my chairperson and distinguished guests. So thank you very much to allowing me to participate in this symposium as a chairperson. And I'm also very happy to co-chair with Professor Zolin. So I'm going to introduce a second part of the speaker from the second part of the symposium. Before I introduce speakers, I would like to talk a brief about H.pylori. The second part of the symposium, the topic is very simple, just updated management of H.pylori in contrast to the first speaker, taming the fire. But the topic is very simple, but the management is very, very complicated and complex. As you all know, H.pylori is very, very common in our country. The prevalence is still steady and increasing compared to the other part of the world where the prevalence is decreasing. So H.pylori အရန်ကို common ဖြစ်နေသေးတယ် still ပဲသူရဲ့ prevalence ကဆိုလို့ရှိရင်ကျွန်တော်တို့ more than 60% ပေါ့နော်လူ100မှာ60လောက်က60% လောက်ကတော့ still ရှိနေတုန်းပဲနောက်ပြီးတော့သူရဲ့ notorious complication ကတော့ C stomach ပေါ့ C stomach ကလည်းပဲ 13% လောက်ပမာပြည်မှာရှိနေပါတယ်ဆိုတော့အရန်အရေးကြီးပါတယ် now other complications say like about เนาะဒီ duodenal ulcer တို့သူရဲ့ complication တွေ perforation တို့ဒါတွေကလည်းသူ့ရဲ့ comorbidity တွေကလည်း still များနေတုန်းပါပဲအဲ့လိုပဲနောက်တစ်ခါကျတော့ဒီ mold lymphoma ပေါ့နော် mold lymphoma ဆိုလို့ရှိရင်လည်း H.pylori နဲ့ကို association 100% နီးပါးလောက်ကို association ရှိနေတယ်ပေါ့နော်ဒါကတော့ဒီ less recognized complication လို့တော့ပြောလို့ရတယ်နောက်သူရဲ့ extra intestinal manifestation တွေဖြစ်တဲ့ hematological manifestation ဆိုရင် well established ဖြစ်တယ်ဒါကြောင့်မလို့ကျမတို့ရဲ့ hematologist ဆရာကြီးဦးထွန်းလင်းငိမ့်ကိုယ်တိုင်တော့မှကိုကြွားရောက်ပြီးတော့တက်ရောက်ပြီးတဲ့အတွက်တက်ရောက်ပြီးတော့တွေ့ရတယ်ပေါ့နော်အဲ့တော့ဒီ iron deficiency anemia ပေါ့နော်ဒီother cause ကို exclude လုပ်ပြီးသွားလို့ရှင်တော့ iron deficiency anemia H.pylori နဲ့လည်း association ရှိတယ်နောက်ပြီးတော့မှဒီ ITP ပေါ့နော်ဒီ immune thrombocytopenia တွေကလည်းပဲ H.pylori နဲ့ association ရှိတယ် even Parkinsonism တို့ neurological မှာဆိုလို့ရှိရင် Parkinsonism တို့ stroke တို့ကလည်းပဲဒီ H.pylori ကြောင့်လို့အများကြီးပြောလာကြပြီပေါ့နော် dermatological manifestation ဆိုလည်း chronic urticaria H.pylori treat လုပ်ပြီးမှပဲပျောက်သွားတာမျိုးတွေရှိတယ်ပေါ့နော်ဆိုတဲ့အတွက်ကြောင့်မလို့ H.pylori ကအရန် very very important infection ဖြစ်တယ် and then it is very difficult to treat ပါပဲဘာဖြစ်လို့လဲဆိုတော့သူ့ရဲ့treatment ကိုလေ့လာကြည့်လိုက်လို့ရှိရင်ပထမဆုံးကျွန်တော်တို့စတာdual therapy ပေါ့ dual ရခဏပြထားလိုက်ပြီးတော့ triple therapy မှာဆိုလို့ရှိရင်ဒီ PPI ရဲ့ပေါ့နော် amoxicillin နဲ့ metronidazole နဲ့တွဲတဲ့ပေါ့နော်အတွဲရှိတယ် triple therapy ရှိတယ် clarithromycin နဲ့တွဲတဲ့ triple therapy ရှိတယ်အဲ့ဒီထက်မှကျွန်တော်တို့ metronidazole နဲ့တွဲတဲ့အတွဲရဆိုရင်လုံးဝ 100% resistant ဝင်နေပါပြီအဲ့ဒါမှ clarithromycin နဲ့ဆိုလဲ resistant more than 60% ရှိတယ်ဒါကျွန်တော်တို့even since 2015 ကတည်းကကျွန်တော်တို့ research လုပ်ထားတယ်ပေါ့ asymptomatic ဒီ monks တွေထဲမှာဘုန်းကြီးကျောင်းတွေမှာပဲခူးမှာရှိတဲ့ဘုန်းကြီးကျောင်းနဲ့မန္တလေးကရှိတဲ့ဘုန်းကြီးကျောင်းကျွန်တော်တို့နှစ်ခုစလုံးမှာတွားပြီး asymptomatic monks တွေ H.pylori ရှာလိုက်တော့ 67% လောက်ကိုပဲတွေ့ရတယ်ပေါ့ H.pylori ကဒါ symptom မရှိဘဲနဲ့ပေါ့နော်ဆိုတော့နောက်ပြီးတော့မှဒီ eradication therapy နဲ့ပတ်သက်လို့ရှင်လဲဒီ clarithromycin containing triple therapy တောင်မှကျွန်တော်တို့သူ့ရဲ့sensitivity က60%ကျော်ပဲရှိတော့တယ်ပေါ့နော်ဆိုတဲ့အတွက်ကြောင့်မလို့ we are ပေါ့နော် moving towards the quadruple therapy ပေါ့ဒီ detail management ကတော့ဒီ next speaker ပြောမှာပါပဲအရေးကြီးတာတော့ကျမတို့ဒါကြောင့်မလို့ drug resistant မဝင်အောင်လို့ကျမတို့ကဒီ drug combination တွေကိုတေချာ combine လုပ်ရမယ်ဆိုတာလေးကိုပဲemphasize လုပ်ချင်တာပါပဲ so I would like to introduce second speaker ပေါ့နော် she is associate professor Professor ဒေါ်ဆွေမွန်မြဖြစ်ပါတယ် she's a senior consultant physician and endoscopist from Yangon General Hospital Gastroenterology unit မှာလုပ်ကိုင်နေပါတယ် she did research on H.pylori and she is also a member of the
Bangkok Consensus Guideline ပေါ့နော် Asia Pacific Guideline ထဲမှာ member တယောက်ဖြစ်ပါတယ်။နောက်ပြီးတော့ now she's also a one member of the our H.pylori Guideline 2024 မြန်မာရဲ့ member လေးဖြစ်ပါတယ်။အဲ့တော့ we are going to release H.pylori Guideline ကိုလည်း next week မှာကျမတို့ guideline ကို release လုပ်ပါရမယ်။အဲ့တော့ Professor ဒေါ်စင်မွေမြကတော့ဒီ updated management guideline မှာ how to investigate and how to treat ပေါ့နော် how to avoid the drug resistance ကိုသူ detail ပြောပြမှာဖြစ်ပါတယ် so without delay I would like to call upon Professor ဒေါ်စင်မွေမြနော် to deliver your lecture please welcome Professor ဒေါ်စင်မွေမြGood afternoon to you all. Today I'd like to present about the update management of H.pylori, and I'd like to say thank you for kind introduction for the Ma Professor Dr. Tan and CIU Liang. And I will talk on the update management of H.pylori. So these are the outlines of my presentation, and I will talk on why importance of H.pylori, what is the prevalence, what are the indications for testing, and what are the diagnostic tests, and how we should treat, and what is the current status of H.pylori infection in Myanmar. It is important to know the updated knowledge because H.pylori is very important and can cause the serious chronic bacterial diseases which lead to the serious morbidity and mortality. So why H.pylori is important? Because it is a class 1 gastric carcinogen and it is defined in 1994 by World Health Organization. So H.pylori class 1 gastric carcinogen ပေမဲ့လူတွေက H.pylori ဆိုလို့ရှိရင် Helicobacter pylori ဆိုတိတ်အရေးမကြီးဘူးလို့ထင်ကြတာပေါ့နော်လူနာတွေကတိတ်တော့မကြောက်ကြဘူးဟို hepatitis B တို့ C တို့ဆိုရင်တော့အရင်ကြောက်ကြတယ် hepatitis B C ဖြစ်ပြီးဆိုရင်ဟာတနေ့နေ့တစ်ချိန်ချိန်မှာတော့ cirrhosis ဖြစ်မယ်အသေးချောက်မယ်သွေးအန်မယ်ဟို malignancy ဖြစ်မယ်ဆိုတော့ဟို knowledge ကိုသိကြရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ H.pylori ကြတော့လူတွေက class 1 gastric carcinogen it leads to the gastric cancer ဖြစ်ကြမှန်းသိပြီးတော့သတိမထားမိပဲရှိပါတယ်ပြီးတော့နောက်တစ်ခုကတော့ H.pylori ကတော့ဒီနောက်ပိုင်းမှာဘာတွေဖြစ်လာလဲဆိုတော့ antibiotic resistance ပေါ့နော် antibiotic resistance ကအရန်ကြီးကိုဒီနောက်ပိုင်းမှာအရန်များလာပါတယ်ဘာလို့ဆိုတော့ကျမတို့ COVID pandemic ပြီးတဲ့နောက်ပိုင်းမှာantibiotics တွေကကျမတို့အများကြီးအရန်သုံးနေပြီးတော့ macrolides တွေပေါ့နော်သူပြင် macrolides တွေက clarithrol တို့ acethrol တို့ကအရန်သုံးလာတဲ့အခါကျတော့ကျမတို့ key antibiotics တွေကျမတို့ H.pylori management မှာ clarithrol ကပါတော့အဲ clarithromycin resistant လည်းနောက်ပိုင်းအရန်များလာပါတယ်အဲ့ဒါကြောင့်မလို့သူတို့နိုင်ငံတွေမှာတော့ H.pylori treatment လုပ်မယ်ဆိုလို့ရှိရင်သူတို့က antibiotic susceptibility testing တွေလုပ်ပါပြီးလို့ရှိရင် surveillance or resistance ပေါ့နော်ကိုယ်နိုင်ငံအလိုက်resistance pattern တွေကိုသိဖို့လိုတယ်ပြီးတဲ့အခါကျတော့ antibiotics ပေးလို့ရှိရင်လည်းသေချာ guideline အတိုင်းကိုယ်နိုင်ငံမှာဟို local study တွေ randomized control trial တွေလုပ်ထားပြီးတော့ antibiotics တွေကိုသေချာguideline တိုင်းပဲသေချာပေးဖို့လည်းသူတို့ပြောလာပါတယ်ဒါကတော့ကျမတို့ဒါ H.pylori မှာအရေးကြီးတဲ့အပိုင်းဖြစ်ပါတယ်ပြီးတော့နောက်တစ်ခုကတော့ကျွန်မဆက်ပြောမှာတော့ prevalence ပေါ့နော်အဲ့တော့ H.pylori prevalence ကကျွန်တော်တို့ globally ကြည့်မယ်ဆိုလို့ရှိရင်တော့သူကဟိုပါပေါ့နော်
developed countries တွေမှာတော့သူ H pylori ရဲ့အဲ့လို prevalence ကကျလာပါတယ်။ဘာလို့ဆိုတော့သူတို့ရဲ့ social economic status တွေကကောင်းလာတယ်။ hygiene တွေကောင်းလာတယ်။သူတို့ရဲ့ water supply တွေက contamination တွေနည်းလာတဲ့အတွက်ကြောင့်မို့လို့သူတို့မှာတော့ H pylori prevalence rate ကကျလာတယ်။ဒါပေမဲ့ကျမတို့ဒီ developing countries တွေအထူးသဖြင့် Asian နိုင်ငံတွေပေါ့နော် East Asia တို့ Asia တို့မှာဆိုလို့ရှိရင်တော့ H pylori prevalence က still တက်နေတော့မှာပဲ။အဲ့တော့ changing prevalence ပေါ့နော်။အဲ့တော့ changing prevalence ကတော့သူတို့ပြောထားတာတော့ in 20 2014 to 2020 မှာတော့ adults တွေမှာ H pylori က50 to 55% ကနေပြီးတော့43% လောက်ထိ incidence ကကျလာတယ်လို့ပြောပါတယ်။ပြီးတော့နောက်တစ်ခုကကလေးတွေမှာတော့သူက global prevalence က as high as 34%ကလေးတွေမှာတော့သူ incidence ကမကျဘူးလို့သူကပြောပါတယ်။ပြီးတော့နောက်တစ်ခုကတော့မြန်မာပြည်ပေါ့နော်အဲ့တော့ဒါကတော့ASEAN data ပေါ့ဒီ paper လေးကတော့ကျွန်တော်တို့2023မှာ Thai က H pylori group ကအဲ့လို publish လုပ်ထားတာပါဒါ very recent paper ပါအဲ့တော့ H pylori prevalence in the ASEAN country မှာအများဆုံးကတော့ Vietnam ပေါ့နော် Vietnam ကတော့သူတို့က70% လောက်ရှိတယ်မြန်မာကတော့69% Laos က68နဲ့တော့အနည်းဆုံးကတော့မလေးရှားလို့ပြောပါတယ်ပြီးတော့နောက်တစ်ခုကတော့ဒီ Asian country ရဲ့မှာပဲ gastric cancer ကိုကြည့်လိုက်မယ်ဆိုလို့ရှိရင် Vietnam ကအများဆုံး 15.5 ရှိပါတယ်မြန်မာ13လောက်ရှိတယ် Indonesia ကတော့အနည်းဆုံးပေါ့နော်ဒါကတော့ Asian data ပေါ့အဲ့တော့ global gastric cancer ရဲ့ data ကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့သူက2020မှာ global မှာ1 million ကသူက gastric cancer ရှိတယ်အဲ့1 million ထဲမှာ800,000 gastric cancers က related to H pylori လို့ပြောပါတယ်အဲဒါကြောင့် H pylori ကအရေးကြီးပါတယ်ပြီးတော့ gastric cancer ကလည်း third leading cause of the cancer worldwide ဖြစ်ပါတယ်ပြီးတော့အဲ့တော့ကျမတို့ဗမာပြည်မှာပေါ့နော် H pylori status ကိုဘယ်လောက် study လုပ်ထားကြလဲပေါ့နော်ကျမတို့စတော့2001တုန်းကဆရာဦးမျိုးခင်ကတော့ DMR ပါသူကတော့ serology နဲ့လုပ်ထားတာ69အဲ့တော့နောက်ပိုင်းမှာတော့ကျမတို့ culture တွေနဲ့လုပ်တာရှိတယ်ကျမတို့ endoscopic နဲ့ biopsy ယူပြီးတော့ကျမတို့ H pylori rapid urease test တွေနဲ့လုပ်ထားတာရှိပါတယ်အဲ့တော့ study တွေကိုကြည့်လိုက်မယ်ဆိုလို့ရှင်တော့ round about 2001ကနေပြီးတော့ကျမတို့2014-15လောက်ထိကိုသူ incidence က60ကနေပြီးတော့70% လောက်ထိကိုသွားနေတာတွေ့ပါတယ်ဒါမဲ့ကျမတို့ကဒီတနိုင်ငံလုံးအနေနဲ့ပြောဖို့ကတော့ခက်တယ်ဒါကတော့သက်ဆိုင်ရာ center တွေမှာကျမတို့ရန်ကုန် General Hospital မှာလုပ်တာရှိတယ်သင်္ကန်းကျွန်းစံပြ Hospital မှာလုပ်တာရှိတယ်နောက်ကျမတို့ဒီ2014ကတော့ Med of Nay တို့ကျမတို့ဘုန်းကြီးကျောင်းမှာလုပ်ထားတဲ့ study တွေပေါ့နော်ကျမတို့ဒါတွေကတော့ single center study တွေပါအဲ့တော့တနိုင်ငံလုံးအနေနဲ့ကတော့အဲ့လို study တော့မရှိသေးပါဘူးအဲ့တော့ကျမတို့ကဒီ H pylori နဲ့ prevalence ရဲ့ factors ကိုကြည့်မယ်ဆိုလို့ရှင်တော့သူကဘာပေါ်မှာမူတည်လဲဆိုတော့ age ပေါ်မှာမူတည်တယ် ethnicity ပေါ်မှာမူတည်တယ် social economic status ပေါ်မှာမူတည်တယ်အဲ့တော့possible routes of transmission ကတော့ fecal oral oral နဲ့ gastro oral ဆိုပြီး routes တွေရှိပါတယ်အဲ့တော့ကလေးတွေမှာဖြစ်များတာကတော့ကလေးတွေကသူက very young age မှာအထူးသဖြင့်သူက32 months လောက်မှာစပြီး infected ဖြစ်တယ်လို့ပြောတယ်ပြီးတော့နောက်တစ်ခုကတော့ intrafamiliar clustering ရှိတယ် intrafamiliar clustering ကတော့ contaminated water supply ကြောင့်လည်းဖြစ်နိုင်တယ်ပြီးတဲ့အခါကျတော့ eating style ပေါ့နော်တခါတလေနယ်တွေမှာဆိုလို့ရှိရင်အမေတွေကကလေးတွေဝါခွန်တာရှိတယ်အဲ့လိုမျိုးတွေဆိုလို့ရှိရင်တော့သူက intrafamiliar clustering နေရှိတော့နောက်ပိုင်းဆိုလို့ရှိရင်တော့သူ H pylori ကျမရဲ့အဲ့လိုမှာ diagnosis မှာလည်းပါပါမယ်အိမ်မှာတယောက်တွေ့ရင်အကုန်လုံးကိုစစ်ရမယ်ဆိုတဲ့ဟာမျိုးguideline တွေကလည်း recommendation ပေးထားတာရှိပါတယ်အဲ့တော့ H pylori ကတော့သူက gram negative spiral rods it contains the unipolar flagella and microaerophilic organisms it produces the ureaseဆိုတော့သူကတော့1885မှာစပြီး discovered ဖြစ်တယ်it was rediscovered by Dr. Warren and Dr. Marshall because of this discovery they were won the Nobel Prize ပေါ့နော်ဆိုတော့2005မှာ Dr. Warren နဲ့ Dr. Marshall က Nobel Prize ရပါတယ်အဲ့တော့ဆက်ပြောမှာတော့ကျွန်မ pathogenesis ပါအဲ့တော့ H pylori pathogenesis ကိုပြောမယ်ဆိုရင်တော့ H pylori က
သူက flagella လေးပါတယ်အဲ့တော့ဒီ flagella သူက bacteria mobility တွေ chemotaxis တွေသူကဒီ mucosa ကိုသွားပြီးတွေ့ဖို့အတွက်သုံးဝင်နေပြီးတော့သူကဒီ H. pylori ရဲ့ဒီ cell wall မှာဆိုလို့ရှိရင်တော့သူက exotoxin တွေ secretory enzymes တွေရှိတယ်ဒီ enzyme တွေကနေပြီးတော့သူက gastric mucosa injury ကိုဖြစ်စေတယ်ပြီးတော့နောက်အရေးကြီးတဲ့ enzyme ကတော့သူ့မှာ urease ရှိတယ် urease ကneutralize the gastric acid and it can cause the gastric mucosa injury ပေါ့နော်အဲ့ဒါတွေနဲ့သူကဒီ cells တွေမှာ host cells တွေမှာတွားပြီး adhere လုပ်ပြီးတော့ interleukin production တွေဖြစ်တဲ့ host cell growth တွေနဲ့ apoptosis တွေ inhibition ဖြစ်ပြီးတော့ mucosa inflammation ဖြစ်တယ်ပြီးရင် gastric ulcer တွေဖြစ်တယ်ပြီးရမှာဆက်ပြီးသွားတော့ intestinal metaplasia atrophic gastritis and dysplasia ဆက်ဖြစ်တယ်ပေါ့အဲ့တော့တယောက်နဲ့တယောက်H. pylori ဝင်လာခြင်းတူတူတချို့ကတော့ asymptomatic နဲ့ပြီးသွားတယ်တချို့ကတော့ gastric cancer တွေဖြစ်တယ်အဲ့ဒါဘာပေါ်မှာမူတည်လဲဆိုတော့သူ့ရဲ့ virulence of H. pylori ပေါ်မှာမူတည်ပါတယ်အဲ့တော့ virulence factors တွေကသူက CAG-A တို့ VAG-A တို့ဒီ adhesin molecule တွေ inflammatory protein တွေပေါ်မှာလည်းသူကမူတည်ပါတယ်ပြီးတော့ကျမတို့နောက်တစ်ခုက H. pylori ဝင်သွားပြီဆိုလို့ရှိရင်တော့ဘာစဖြစ်လဲဆိုတော့superficial chronic gastritis စဖြစ်ပါတယ်ဒါပေမဲ့တချို့တွေကဒီ gastritis အဆင့်မှာပဲပြန် recovery ဖြစ်သွားပြီးတော့ရှေ့ဆက်ပြီးတော့ atrophic gastritis intestinal metaplasia stage ကိုဆက်ပြီးတော့မတိုးသွားဘဲနဲ့ဒီမှာပဲပြန်ပြီး recover ဖြစ်သွားတဲ့လူတွေရှိတယ်အဲ့တော့ဘယ်လိုလူတွေကဆက်ဖြစ်သွားလဲဆိုလို့ရှိရင်တော့ကိုယ်ထဲကိုဝင်လိုက်တဲ့ H. pylori ရဲ့ virulence ပေါ်မှာလည်းမူတည်တယ်ပြီးတဲ့အခါကျတော့နောက်တစ်ခုကတော့ host ရဲ့ genetics ပေါ်မှာလည်းမူတည်တယ်နောက် environment ပေါ်မှာလည်းမူတည်တယ် lifestyle နဲ့ eating habits တွေပေါ်မှာလည်းမူတည်ပါတယ်အဲ့တော့ atrophic gastritis တို့ intestinal metaplasia တို့ဖြစ်သွားပြီဆိုရင်ဒီ stage မှာကိုကသိခဲ့လို့ H. pylori eradication လုပ်မယ်ဆိုလို့ရှိရင်တော့ atrophic gastritis က to some extent သူက normal ပြန်ဖြစ်နိုင်တယ် intestinal mucosa intestinal metaplasia ဆိုရင်တော့သူက dysplasia ဆက်ဖြစ်ဖို့ chance ရှိတယ်အဲ့ဒါကြောင့်မို့လို့ကျမတို့ intestinal metaplasia လောက်တွေ့ပြီဆိုရင်ဒီမှာ surveillance regular surveillance လုပ်ဖို့လိုလာပါအဲ့တော့နောက်တစ်ခုကတော့သူကအဲ့ဒီပေါ့နော် bacteria and environmental and host factors တွေပေါ့ဘာတွေကဖြစ်လဲဆိုတော့ခုနပြောတဲ့ထဲမှာလည်းပါပါတယ်အဲ့တော့ CAG-A တို့ VAG-A တို့ adhesin molecule ပေါ့နော်နောက်တစ်ခု environmental factors တွေမှာတော့ smoking တွေ dietary factors တွေက low iron high salt low fresh fruit and vegetable intakes ပေါ့နော်အဲ့ဒါတွေပါတယ်ပြီးတော့နောက်တစ်ခုက host genetics factors အဲ့ဒါတွေကတော့ခုနပြောတဲ့ single nucleotide polymorphism တို့ innate immune receptor abnormalities ဖြစ်တာတို့ပေါ့နော်အဲ့ဒါတွေရှိတယ်ပြီးတော့နောက်တစ်ခုကတော့ကျမတို့ gastric inflammatory phenotypes associated gastric functions တွေက corpus predominant gastritis ဆိုရင်gastric malignancy ဖြစ်နိုင်တဲ့ risk များတယ်ပြီးတော့ atrophic gastritis တို့တပြင် open type တွေပေါ့နော်အဲ့ဒါဆိုလို့ရှိရင်လည်း gastric malignancy ဖြစ်နိုင်တယ် hypochlorhydria high gastrin level low pepsinogen 1 level and ratio of pepsinogen 1 to 2 level ပေါ့နော်ပြီးတော့နောက်တစ်ခုက gastric dysbiosis တွေပေါ့နောက်ဆက်ပြောမှာတော့ clinical manifestations အဲ့တော့ clinical manifestations ကတော့ patient တယောက်ဟာ H. pylori ဝင်သွားပြီဆိုလို့ရှိရင်ပထမ acute infection အနေနဲ့သူ acute symptoms တွေဖြစ်မယ်သူ acute symptoms ကတော့ usually less than 1 week but may extend up to 2 weeks and infection lasts for years decades or even lifetime so mostly the chronic infected individuals are asymptomatic and it may account for the 10 to 15% and it may present with a peptic ulcer disease, gastric adenocarcinoma and mold lymphoma. And the non-cardiac gastric cancer is 8 times higher than non-infected population. And H. pylori is associated in 70% of the gastric ulcer and 90% of the duodenal ulcer and nearly 100% of the meldoma. အဲ့တော့ကျမတို့ endoscopic features ပေါ့နော်အဲ့တော့ endoscopic features မှာကြည့်လိုက်တယ်ဆိုလို့ရှိရင်သူ H. pylori ရှိမယ်ဆိုလို့ရှိရင်တော့ကျမတို့ test kit တွေနဲ့မယူခင်မှာပဲ diffuse redness တွေရှိမယ် spotty redness တွေရှိမယ် first part of the duodenum မှာ ulcer တွေတွေ့နိုင်တယ်ဒီ angle of the stomach မှာဒီ gastric ulcer တွေတွေ့နိုင်တယ်ပေါ့နော်ပြီးတော့နောက်တစ်ခုကတော့ H. pylori က GI manifestation တွေမဟုတ်ဘူး non GI manifestation တွေအနေနဲ့အကုန်လုံးလည်းတော်တော်များများသိပါတယ် iron deficiency anemia
IDP, coronary artery disease, cerebrovascular disease, hypertension နဲ့ medical disease တွေအများကြီးနဲ့လည်းသူ associated ဖြစ်နိုင်တယ်ဆိုပြီးတော့သူ study တွေက1999တွေကသူ study တွေရှိပါတယ်ပြီးတော့နောက်တစ်ခုကတော့ diagnosis how to diagnose the H. pylori infection ဆိုတော့ကျမတို့ဒီနောက်ပိုင်းမှာတော့ H. pylori ကသူက trend လေးနည်းနည်းပြောင်းလာတာပေါ့နော်ပိုးရင်တော့ကျမတို့ dyspepsia တယောက်လာမယ်ဆိုလို့ရှိရင်သူ endoscope လုပ်မယ်ပြီးရင် treat လုပ်မယ်ပေါ့ဒါပေမဲ့ matrix 6ကတော့ဒီ recently published လုပ်ထားတဲ့ matrix 6 2022ကတော့ the test and treat ပေါ့နော်အဲ့တော့ test လုပ်မယ် test လုပ်တဲ့အခါမှာလည်း land features တွေမရှိဘူးအသက်ကလည်းငယ်တယ်45နှစ်တို့ပါလို့ဆိုရင် non invasive test နဲ့လုပ်မယ်ပြီးတော့မှ treat လုပ်မယ်ပေါ့နော်ဒါပေမဲ့Kyoto consensus guideline ကတော့ Kyoto ကတော့သူ Japan is a very high risk for the gastric cancer ဖြစ်တဲ့အတွက်ကြောင့်မို့လို့သူကစိတ်ပူတော့ search and treat ပေါ့နော်အဲ့တော့ gastric cancer screening program တွေရှိတဲ့အတွက်ကြောင့်မို့လို့သူက40 45နှစ်ဆိုရင်လည်းသူ scope ကိုကြည့်ပြီးတော့ search and treat လုပ်ပါတယ်ဆိုတော့ကျမတို့ diagnosis မှာ when to test ပေါ့နော်အဲ့တော့ဘယ်လိုလူတွေကိုလုပ်မလဲ who to test ပေါ့အဲ့တော့ peptic ulcer disease ရှိရင်လုပ်မယ်ပြီးတော့ခုနပြောတော့ mold lymphoma တွေဆိုစစ်မယ်ပြီးတော့ uninvestigated dyspepsia and the age of 60s အမှဆိုလည်းလုပ်မယ် in high risk population for gastric cancer and test and treat လုပ်မယ်ပြီးတော့နောက်တစ်ခုက functional dyspepsia adult household members of H. pylori positive patients with long-term NSAID and low-dose aspirin patients with unexplained iron deficiency anemia and patients with IDPပြီးတော့နောက်တစ်ခုကတော့ primary and secondary prevention of the gastric cancer အနေနဲ့ဆိုရင် current or history of the gastric pre-malignant conditions ခုနကပြောတဲ့ early gastric cancer တွေပြီးတော့နောက်တစ်ခုက early gastric cancer resection တွေ ESD တွေလုပ်ထားတဲ့ patient တွေ current or prior history of gastric adenocarcinoma patient with gastric adenoma or hyperplastic polyps patient with first degree relative with the gastric cancer patients with individual risks of the gastric cancer including ခုနပြောတဲ့ racial အနေနဲ့ရော immigrants တွေအနေနဲ့ရောပြီးတော့နောက်တစ်ခုကကျမတို့ hereditary cancer syndrome တွေပေါ့လို့ hereditary cancer syndrome တွေဆိုလဲကျမတို့ H. pylori testing ကသူ indication ရှိပါတယ်ပြီးတော့နောက်တစ်ခုက autoimmune gastritis ပေါ့အဲ့ဒါမျိုးလူတွေဆိုရင်တော့သူ H. pylori ကိုစစ်ရမယ်လို့ပြောပါတယ်ပြီးတော့အဲ့တော့ကျမတို့က how to test ပေါ့နော်ဘယ်လို test တွေလုပ်မလဲဘာ test တွေလုပ်ကြမလဲပေါ့အဲ့တော့ how to test မှာတော့ကျမတို့လွယ်လွယ်ကူကူလုပ်လို့ရတဲ့ non invasive test တွေရှိပါတယ်အဲ့တော့ non invasive test မှာ serology ပါမယ်နောက်တစ်ခုကလုပ်လို့ရတာတော့ stool antigen test တွေရှိမယ် urea blood test တွေရှိမယ်ပြီးတော့ invasive test ပေါ့ invasive test ကတော့ကျမတို့ endoscopically ကြည့်ပြီးတော့ biopsy ယူပြီးတော့ rapid urease test histology and culture ဆိုပြီးရှိပါမယ်ဆိုတော့အဲ့တော့ကျမတို့ကဒီ test တွေမလုပ်ခင်မှာ timing of testing is quite important ဘာလို့ဆို PPI ပေးထားလို့ရှင် PPI ရက်ပြီးတော့2ပတ်နေမှာစစ်လို့ရပါမယ် H. pylori ကိုပြီးတော့ antibiotics နဲ့ bismuth ပေးထားတယ်ဆိုလို့ရှင်4ပတ်ရက်ပြီးမှစစ်လို့ရပါမယ်ပြီးတော့နောက်ဘာ test တွေလုပ်မလဲဆိုလွယ်လွယ်ကူကူအနေနဲ့ခုနပြောသွားတဲ့ serology လုပ်လို့ရတယ်လေအဲ့တော့ serology ကတော့နယ်တွေမှာလည်းတော်တော်များများ available ဖြစ်တော့နယ်တွေမှာလည်းတော်တော်များများစစ်ကြတာကျမတို့တွေ့ပါတယ်အဲ့တော့ anti H. pylori IgG is positive 3 weeks after the H. pylori infection and persists up to 6 to 12 months after eradication and here it has lower sensitivity and specificity so it cannot differentiate the active and past infection and it needs confirmation with another method ပါအဲ့တော့ serology နဲ့စစ်လို့ H. pylori positive ဆိုပေမဲ့ကျမတို့ကဒါအရင်တော့အကောင်ဝင်ထားပြီးတော့ antibody ကျန်တာလည်းဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့ဒီ antibody တွေ့တိုင်း H. pylori ကို eradicate လုပ်စရာမလိုပါဘူးဒါမျိုးကတော့ကျမတို့ကဘာမှသုံးလဲဆိုတော့ဟိုပေါ့နော်မြို့နယ်တနယ်ဖြစ်ဖြစ်နိုင်ငံတနိုင်ငံမှာဖြစ်ဖြစ်ကျမတို့ဟို prevalence ကိုသိချင်ရင်သုံးပါတယ်ပြီးတော့နောက်တစ်ခုကတော့သူတို့နိုင်ငံမှာတော့ဘာသုံးလဲဆိုတော့နည်းနည်းလေးပိုကောင်းတဲ့သူတို့ရှိမှာ test kit တွေရှိတော့သူတို့ကတော့အဲ့မှာ antibody titer ကိုတိုင်းပြီးတော့သူ antibody titer များလို့ရှိရင်သူ atrophic gastritis များတယ်အဲ့ဒါဆိုလို့ရှိရင်သူဟို gastric cancer ဖြစ်နိုင်တယ်ဆိုပြီးတော့သူ monitor လုပ်တဲ့နေရာမှာသုံးပါတယ်သူ diagnosis of active infection အတွက်သုံးလို့မရပါဘူး
ပြီးတော့နောက်တစ်ခုကတော့လွယ်လွယ်ကူကူသုံးတာကတော့ stew နဲ့ antigen test ပေါ့ stew antigen test ကတော့ the validated monoclonal stew antigen test ကကောင်းပါတယ်သူက sensitivity နဲ့ specificity လည်းကောင်းတယ်သူက use for both diagnosis and confirm the eradication အဲ့တော့ကျမတို့ H. pylori ကို diagnosis အတွက်လည်းရတယ်ဆေးပေးပြီးလို့ရှိရင် confirm the eradication ပြန် confirm လုပ်ချင်ရင်လည်း stew antigen သုံးလို့ရပါတယ်ဒါပေမဲ့ဗမာပြည်မှာတော်တော်များများရတာတွေကကျမတို့က rapid office test တွေပါအဲ့တော့ validated monoclonal stew antigen test ကတော့ဗမာပြည်မှာမရသေးတော့ကျမတို့ရဲ့ဒီ sensitivity နဲ့ specificity ကဗမာပြည်မှာအခုလက်ရှိသုံးနေတဲ့ဟာတွေကအရင်တော့မကောင်းပါဘူးပြီးတော့နောက်အသုံးများတာကတော့ urea blood test ပေါ့နော်အဲ့တော့ urea blood test ကဗမာပြည်မှာလည်းတော်တော်လေး available ဖြစ်ပါတယ်အဲ့တော့ urea blood test ကသူ့ရဲ့ drawback တစ်ခုကတော့ဈေးကြီးရပေါ့နော်3,800,000လောက်ရှိပါတယ်အဲ့တော့ urea blood test ကတော့သူကဟိုပါပေါ့နော် urea tablet ကိုသူတောက်လိုက်တယ်သူတောက်လိုက်ပြီးလို့ရှိရင် stomach ထဲကိုရောက်သွားလို့ H. pylori ရှိတယ်ဆိုရင် H. pylori က urease enzyme ကနေပြီးတော့သူကာဗွန်ဒိုင်အောက်ဆိုက်ထွက်လာတယ်အမိုနီယာနဲ့ကာဗွန်ဒိုင်အောက်ဆိုက်ထွက်လာရင်သူဒီကာဗွန်ဒိုင်အောက်ဆိုက်ကို breath test ထဲမှာပြန်ပြီးတော့ဒီဟိုပါနဲ့ပေါ့နော်ဒီဟာလေးနဲ့ပြန်ပြီးတော့သူတိုင်းတာပါ expire breath မှာပါလာတဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုသူပြန်တိုင်းတာပါအဲ့တော့ကျမတို့မှာ C13 ရှိတယ် C14 ရှိပါတယ်ဘာကွာလဲဆိုတော့သူကာဗွန်တစ်လုံးနဲ့တော့သူ radio activity နည်းတဲ့အတွက်ကြောင့်မို့လို့ pregnancy နဲ့ကလေးတွေမှာဆိုရင်တော့ C13 ကပိုပြီး prefer ဖြစ်ပါတယ်ပြီးတော့နောက်တစ်ခုကတော့ pepsinogen ပေါ့ pepsinogen ကတော့ဗမာပြည်မှာလုပ်လို့မရပါဘူးအဲ့တော့ pepsinogen ကတော့သူKyoto global consensus တို့ပါတော့ pepsinogen 1-2 level တို့ H. pylori antibody ကတော့ခုနကပြောသလိုပဲ gastric cancer အတွက် chronic atrophic gastritis ကနေပြီးတော့ gastric cancer ဘက်ကိုပြောင်းနေပြီလားသိချင်ရင်သူတို့က non invasive ပေါ့နော်အဲ့တော့ pepsinogen level တွေနဲ့တိုင်းပါတယ်ပြီးတော့ mastress 6 ပေါ့နောက်ဆုံး2022 mastress 6 ကလည်း the gastric functional serology တွေ anti H. pylori antibody တွေ anti intrinsic factor တွေ anti brighter cell antibody တို့သူတိုင်းလို့ရှိရင်သူ predict လုပ်နိုင်တယ်လို့ပြောပါတယ်အဲ့တော့ pepsinogen ကဟိုကျမတို့ pre-malignant ဖြစ်တဲ့atrophic gastritis ကိုဘယ်လို predict လုပ်နိုင်လဲဆိုရင် atrophic gastritis မှာဆိုလို့ရှိရင် pepsinogen 1 level က less than 70 and ratio is less than or equal to 3ပေါ့နော်အဲ့ဒါအတွက် sensitivity ကောင်းတယ်လို့ပြောပါတယ်ပြီးတော့နောက်တစ်ခုကတော့ invasive test ပေါ့ကျမတို့ invasive test ကတော့ဒါကendoscopist ကြည့်လိုက်ပြီးတော့ကျမတို့ဘာစီယူလိုက်ပြီးတော့မှဒီ test kit လေးတွေတွေကိုကျမတို့ tissue တွေထည့်လိုက်တာပေါ့နော်အဲ့တော့ tissue တွေထည့်လိုက်ပြီးဒီ color changes ကိုကြည့်တာပါဒါကတော့သူက sensitivity လည်းကောင်းတယ် specificity လည်းကောင်းပါတယ်ပြီးတော့နောက်တစ်ခုကတော့ histology ပေါ့ histology is the gold standard can detect the H. pylori တွေမဟုတ်ဘူးသူဟိုပါ severity of inflammation နဲ့ any pre-malignant condition တွေပေါ့နော် metaplasia dysplasia neoplasia ရှိမရှိသူသိနိုင်ပါတယ်ဒီမှာတော့ H. pylori လေးတွေတွေ့ရတယ်ဒီမှာ special stain လုပ်လိုက်ရင်လည်းဒီနားလေးတွေမှာ H. pylori လေးတွေတွေ့ရအောင်တွေ့ရပါတယ်ပြီးတော့နောက်တစ်ခုကတော့ culture ပေါ့ culture ကတော့ the best method ပဲဒါပေမဲ့ routine ကြီးကျမတို့သုံးလေးမရှိပါဘူး because it is very difficult to cultivate and not commonly used and it is only for the guiding the antibiotic resistance ပါပြီးတော့နောက်တစ်ခုကတော့ကျမတို့ endoscopic diagnosis of H. pylori infection ပေါ့အဲ့တော့ခုနကပြောသလိုပဲ rapid urease test တို့ဘာလို့ ਨੇ မကြည့်ခင်ပဲပေါ့နော်သူတို့ China မှာ study တွေလုပ်ထားတာလူ256ကိုသူ study လုပ်လိုက်တဲ့အခါမှာသူကဒီ highlight လုပ်ထားတဲ့ဒီအနီနဲ့ပြထားတဲ့ mucus to diffuse redness spotty redness enlarged fold mucosal edema loss of regular arrangement of collecting venue ဒီဟာတွေဆိုလို့ရှိရင်သူက endoscopically diagnosis လုပ်လို့ရတယ်လို့သူကပြောပါတယ်ဒါကတော့ပုံတွေပြထားတာပါဒါကကျမတို့ဝင်လိုက်တာနဲ့ဒီမှာ mucus တွေတွေ့မယ်ဒီမှာ diffuse redness တွေရှိမယ်ဒီမှာ pavement like လိုမျိုးသူ spotty redness တွေရှိတယ်ပြီးတော့နောက်တစ်ခုဆို folds တွေက enlarge ဖြစ်နေမယ်ပြီးတော့ mucosal edema တွေ swelling တွေလည်းတွေ့ရမယ်အဲ့ဒါဆိုလို့ရှိရင်သူကငကိုတွေကကိုကဒါမယူခင်တည်းကကိုပဲဒါ endoscopically H. pylori လို့ရှိနိုင်တယ်ဆိုပြီးတော့ endoscopist ကသိနိုင်ပါတယ်ပြီးတော့နောက်တစ်ခုကတော့ကျမတို့ new emerging techniques တွေပေါ့နော်အဲ new emerging techniques တွေကတော့သူ endoscopically ဆိုလို့ရှိရင်တော့ link color imaging တို့ blue laser imaging တို့ကနောက်ပိုင်း popular ဖြစ်လာပါတယ်အဲ့တော့ blue laser imaging နဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ကျမတို့က
ဒါဆို white light နဲ့ကြည့်ထားတာပါဒါ blue laser နဲ့ကြည့်ထားတာအဲ့ဒါဆိုလို့ရှိရင်သူ spotty pattern ဆိုလို့ရှိရင်တော့သူ active H pylori infection ကိုပြပါတယ်ပြီးတော့နောက်တစ်ခုကတော့ cracked pattern ပေါ့နော်သူက cracked pattern ဆိုလို့ရှိရင်တော့ post inflammatory changes after eradication ကိုပြပါတယ်ပြီးတော့နောက်တစ်ခုကတော့ mottled pattern ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့သူက intestinal metaplasia သူက progression ဖြစ်လာတာကိုသူကပြရတယ်လို့ပြောပါတယ်ပြီးတော့နောက်တစ်ခုကတော့ link color imaging ပေါ့နော်အဲ့တော့ link color imaging ဆိုလို့ရှိရင် H pylori negative ဆိုရင်ဒီ antrum ကဒီ normal color ပဲတွေ့ရမယ် H pylori ဒီ positive ဆိုလို့ရှိရင်တော့ slightly red ဖြစ်လာတာကိုတွေ့ရတယ်ပေါ့နော်ဒါ white light နဲ့ပြတာဒါ link color imaging မှာဒီနားမှာ redness area လေးတွေတွေ့ရပါတယ်ဒါ H pylori positive ဒါ negative ပါပြီးတော့နောက်တစ်ခုကတော့အခုအရန် popular ဖြစ်လာတဲ့ artificial intelligence ပေါ့နော် artificial intelligence ကလည်း H pylori diagnosis မှာလုပ်လို့ရတယ်ဆိုပြီးတော့သူတို့single center pilot study လုပ်ထားတာရှိတယ်အဲ့ဒီမှာတော့ artificial intelligence နဲ့ကြည့်လိုက်မယ်ဆိုရင်ဒီနားတွေမှာဆိုလို့ရှင် light blue or light green ဒါမျိုးလေးတွေတွေ့ရတယ်လို့သူကပြောပါတယ်ဒါကတော့ artificial intelligence နဲ့ကြည့်ရပါအဲ့တော့ခုနကပြောတာ diagnosis ပေါ့နော်အဲ့တော့ကျမတို့ treatment ပေါ့အဲ့တော့ treatment of the H pylori ဆိုလို့ရှိရင်ကျမတို့ပေးမယ်ဆို clinician တယောက်အနေနဲ့ diagnosis ရလာပြီဆိုရင်လူနာတယောက်ကို H pylori eradication မလုပ်ခင် challenges တွေအများကြီးရှိပါတယ်အဲ့တော့ဆေးတစ်ခုပေးတော့မယ်ဆိုရင်H pylori eradication ကကျမတို့ at least 14 ရက်ပေးရပါတယ်ပြီးတော့ antibiotics ကလည်းကျမတို့3မျိုးပေးရပါတယ်ပြီးတော့ high dose တွေပေးတာပါအဲ့တော့တော်တော်လေးကိုလူနာခံရတယ်ပေါ့နော်အဲ့တော့ကျမတို့မပေးခင်မှာ patient compliance ကလည်းအင်မတန်ရေးကြီးပါတယ်ပြီးတော့လူနာကိုတေချာလေးရှင်းပြလိုက်ဖို့လိုပါတယ်ဒီတိုင်းပဲဟာ H pylori တွေ့တယ်14ရက်ဆေးတောက်ပါဆိုတော့လူနာကတော့3ရက်လောက်တောက်ပြီးတော့ရပ်ပလိုက်တာဟိုမခံနိုင်ဘူးအရန်နှုံးနေအိယာထဲမှာခွေသွားတယ်ဆိုပြီးအဲ့တော့ကျမတို့ clinician တွေအနေနဲ့လူနာ compliance တွေတေချာဆေးမပေးခင်တေချာ counseling လုပ်ဖို့လိုပါတယ်ပြီးတော့လူနာတွေကိုလည်း side effects တွေကိုတေချာရှင်းပြလိုက်ဖို့လိုပါတယ်ပြီးတော့နောက် H pylori therapy ရဲ့အရေးကြီးဆုံးအကြောင်းပေါ့နော် H pylori eradicate မဖြစ်လို့ရှိရင်လို့နောက်ပိုင်းကျရင် antibiotic resistance ပေါ်လာမယ်ကြာသွားရင်တော့ ulcer တွေဖြစ်မယ် bleeding တွေဖြစ်မယ် intestinal metaplasia တွေဖြစ်မယ် dysplasia တွေဖြစ်မယ် gastric cancer ဖြစ်နိုင်တယ်ဆိုပြီးလူနာကိုနည်းနည်းလေးဟို explain ကြိုလုပ်ပြီးတေချာရှင်းပြလိုက်ဖို့လိုပါတယ်ပေါ့နော်အဲ့တော့ကျမအခုဆက်ပြောမှာတော့ကျမ treatment guideline တွေပေါ့နော်အဲ့တော့ guideline တွေမှာကျမတို့ practice လုပ်နေတာဆိုလို့ရှိရင်အဓိကကတော့ကျမတို့ mass stress 6 guideline မှာ2022ပြီးတော့ recently publish လုပ်ထားတဲ့ ACG guideline 2024ပြီးတော့ ASEAN consensus ကတော့နည်းနည်းနောက်ကျပါတယ်2016နဲ့ကျမတို့ current practice ပေါ့နော်အဲ့တော့ကျမတို့မြန်မာ consensus report ကမ professor ဒေါ်သန်းကြီးလည်းပြောပါတယ်အဲ့တော့အမဥဆောင်ပြီးတော့ကျမတို့မြန်မာ GI Liver Society ကဟို GI department တွေနဲ့အကုန်လုံးပေါင်းပြီးတော့ဆွဲထားတာကျမတို့ launch လုပ်ဖို့ရှိပါတယ်အဲ့တော့ကျမတို့ဟို treatment ပေးတဲ့အခါမှာကျမတို့အနေနဲ့ first line treatment ရှိတယ် second line treatment ရှိတယ်နောက် rescue therapy တွေဆိုပြီးတော့ရှိပါတယ်ဆိုတော့အဲ့တော့ကျမတို့ before choosing the antibiotics regime the clinician should consider the local antibiotic resistance pattern, previous exposure of antibiotics, and the penicillin allergy. ဒါတွေကိုထည့်စဉ်းစားဖို့လိုပါတယ်။ပြီးတော့ main problem is the antibiotic resistance. So antibiotic resistance ကကျမတို့လိုနိုင်ငံဒီ developing countries တွေမှာလည်းမဟုတ်ပါဘူး။ကျန်တဲ့ဟိုဒီ ASEAN နီးနားမှာဆိုလို့ရှိရင်လည်းထိုင်းတို့စင်ကာပူတို့မှာတောင်မှသူတို့ရဲ့ antibiotic resistance ကတဖြည်းဖြည်းများလာပါတယ်။အထူးသဖြင့်တော့ Clarithrol ပေါ့နော်ဗမာပြည်မှာတော့ both Clarithrol and Metro resistance က very high ပါဒါကတော့ recent data ပါဒီ2023မှာရေးထားတာသူကတော့ ASEAN ကဟို country တွေမှာတော့ Metro က 70% လောက်ရှိတယ် Clarithrol ကလည်း 40 လောက်ရှိတယ်ဆိုတော့သူ luckily ပဲတော့ amoxicillin resistant ကတော့နည်းနေသေးတယ်ပေါ့နော်အဲ့တော့ကျန်တဲ့ Europe တွေမှာတော့ Africa မှာလည်းကျမတို့ ਨੇ သိပ်မကွာဘူး metro resistance ကနော်ကျန်တဲ့ United States တို့ Europe တွေမှာတော့ကျမတို့လောက် resistance ကသိပ်မများသေးပါဘူးပြီးတော့ how about မြန်မာ data ပေါ့နော်အဲ့တော့မြန်မာ data ကတော့အဲ့ဒီဟို2013တုန်းကတောင်မှ clarithromycin resistance ကကျမတို့50လောက်ရှိနေပြီဆိုတော့နောက်ပိုင်းလည်းချို့ study လေးတွေထပ်ထွက်ထားတာတော့ရှိပါတယ်ဒီနောက်ပိုင်းတော့ကျမတို့ထပ်လုပ်ထားတာတိတ်အများကြီးတော့တိတ်မရှိသေးဘူးပေါ့နော်
အဲ့တော့ဒီမှာတွေကကိုပဲ2013မှာတွေကကိုပဲ metro resistant က100% ဖြစ်နေတဲ့အတွက်ကြောင့်မို့လို့ triple therapy containing metro ဆိုလို့ရှိရင်တော့ကျမတို့လုံးဝမသုံးသင့်တော့ဘူးလို့ဟိုဖြစ်ပါတယ်အဲ့တော့ Maastricht 6 guideline ကဘာပြောလဲပေါ့နော်အဲ့တော့ကျမတို့ low clarithromycin resistance ပေါ့ low clarithromycin resistance ဆိုလို့ရှိရင်တော့low clarithromycin resistance ဆိုတာ clarithromycin resistance less than 15ဆိုလို့ရှိရင်တော့စမှာ Bismuth quadruple နဲ့စမယ်ဒါမှမဟုတ်လို့ရှိရင်ဟိုပါပေါ့နော် clarithromycin triple နဲ့စခြင်းစပေါ့နော်အဲ့တော့ first line က Bismuth နဲ့စလိုက်ပြီဆိုလို့ရှိရင် second line ကlevo quadruple လို့ပြောပါတယ် third line ဆိုလို့ရှိရင် clarithromycin triple or clarithromycin quadruple လို့ပြောတယ် fourth line ကတော့ rifampicin လို့ပြောပါတယ်အဲ့တော့တကယ်လို့ low clarithromycin resistance မှာ Bismuth မပေးဘူးဆိုလို့ရှိရင်တော့ triple clarithrol ပေးလို့ရပါတယ် fail ဖြစ်သွားရင်တော့ Bismuth ပေးပြီးလို့ရှိရင် levo quadruple ပေးပြီးရင် rifampicin ပေးပေါ့နော်အဲ့ဒါမျိုးက low clarithromycin resistance ပါဒါ Maastricht 6 ကကျမတို့နောက်ဆုံး recently 2022ပါ so high clarithromycin resistance ဆိုတော့ဗမာပြည်ကကျမတို့ဒီတိုင်းပဲသွားတာပေါ့နော် high clarithromycin resistance ဖြစ်တဲ့အတွက်ကြောင့်မလို့ first option အနေနဲ့ကတော့ Bismuth ကိုအရင်ပေး Bismuth မရလို့ရှိရင် levo quadruple ပေးအဲ့ဒါမှမရဘူးဆို third line အနေနဲ့ rifampicin triple ပေးခြင်းပေးပေါ့နော်ပြီးတော့နောက်တစ်ခုကတော့Bismuth ကတော့ကျမတို့နိုင်ငံမှာနေတွေမှာ available သိပ်မဖြစ်ဘူးအဲ့ဒါဆိုလို့ရှိရင်တော့ non Bismuth quadruple concomitant ပေးလို့ရတယ်အဲ့တော့ concomitant ပေးလို့မှမရဘူးဆိုရင် Bismuth ကိုပြောင်းအဲ့ဒါမှမရရင် levo quadruple သွား rifampicin triple သွားပေါ့နော်ဒါကတော့ Maastricht 6 guideline ရဲ့ recommendation မှာSo how about Asian guideline in 2016ပေါ့ The Asian guideline ကတော့သူကဘာပြောထားလဲဆိုတော့အဲ့ချိန်တုန်းကတော့2016ဆိုတော့လေ clarithromycin resistance ကအရင်မများသေးတော့ the standard triple therapy ပဲပေးပါလို့ပြောတယ်ဒါပေမဲ့ကိုယ့်ရဲ့ country ရဲ့ local resistance pattern ပေါ်မှာမူတည်ပြီးတော့ရွေးချယ်ပါလို့ Asian Bangkok consensus guideline ကတော့ပြောပါတယ်ပြီးတော့ how about Myanmar data and current status ပေါ့အဲ့တော့ကျမတို့ကမြန်မာ data လို့ပြောမယ်ဆိုတော့2017ကစပြီးကျမတို့ randomized control trial တွေလုပ်တယ်ပေါ့နော်အဲ့တော့ကလည်း levo clarithrol triple regime ကတော့2017တုန်းကတော့ the 80% eradication rate ရှိတယ်လို့ပြောပါတယ်ပြီးတော့ဒီနောက်ပိုင်းမှာတော့ trial တွေအများကြီးလုပ်ထားတာပေါ့နော်ကျမတို့2013ကလုပ်တော့ကတော့ triple ကကောင်းသေးတယ်ဒီ2019လောက်မှာဆိုလို့ချင်း triple ရဲ့ eradication rate က40တို့60တို့လောက်ထိကျလာတယ်ပေါ့နော်ဒါပေမဲ့ concomitant ကတော့ still ကောင်းနေသေးတယ်ပေါ့ concomitant ကတော့2019လောက်တဲ့အထိကိုပဲသူက concomitant က88လောက်ထိရနေသေးတယ် Bismuth ဆိုလို့ရှိရင်တော့92ဆိုတော့ကျမတို့နိုင်ငံမှာတော့ concomitant နဲ့ Bismuth က still သုံးလို့ရသေးတယ်ဒါပေမဲ့ triple ကတော့အလိုနောက်ပိုင်းeradication rate ကကျလာတာဖြစ်တဲ့အတွက်ကြောင့်မို့လို့ clarithromycin triple ရော metro triple ရောဟာသုံးလို့သိပ်အဆင်မပြေတော့ပါဘူးပြီးတော့နောက်တစ်ခုကတော့ကျမတို့ဒီ2024မြန်မာ H.pylori consensus report ကကျမတို့3ရက်17လမှာ launch လုပ်ဖို့ရှိပါတယ်ဆိုတော့အဲ့ guideline မှာတော့ကျမတို့ကမြန်မာနိုင်ငံ if Myanmar is considered as high dural resistance we recommend the first line regime for Bismuth quadruple therapy and non Bismuth quadruple concomitant regime ပေါ့နော်အဲ့တော့ current our practice ကတော့ဒါမြန်မာ consensus မှာကျွန်တော်2024မြန်မာ consensus မှာ H pylori infection တွေ့ပြီဆိုရင် first line အနေနဲ့ကျမတို့ရှိမှာလွယ်လွယ်ကူကူရတာကတော့ non Bismuth quadruple ပေါ့နော် concomitant ပေးလို့ရတယ်တကယ်လို့ Bismuth ရတယ်ဆိုရင်လည်း Bismuth ကို first line အနေနဲ့ပေးလို့ရမယ် second line အနေနဲ့ကတော့ Bismuth ပေးထားရင် non Bismuth ပေးမယ် non Bismuth ပေးထားရင်တော့ Bismuth ပေးမယ်ဒါမှမဟုတ်လို့ရှိရင်လည်း levo quadruple ပေးလို့ရတယ်လို့ပြောပါတယ်ပြီးတော့နောက်တစ်ခုကတော့ failure of the two regimes ပေါ့ two regimes fail ဖြစ်သွားပြီဆိုလို့ရှိရင်တော့တကယ်ဆိုရင်တော့ကျမတို့က culture and sensitivity endoscopy လုပ်ပြီးရင် biopsy ယူပြီး culture and sensitivity လုပ်ဖို့လိုပါတယ်အဲ့တော့ကျမတို့ current guideline မှာဒါကတော့ကျမ safe dose တွေသိအောင်လို့ပြောထားတာပါဒါ concomitant ရဲ့ safe dose တွေပါကျမတို့ဒါ amoxicillin ဆို1 gram BD ပေးပါတယ်အဲ့တော့ PPI ဆိုလို့ရှိရင်လည်းကျမတို့ rabiprazole တို့ပါလို့ဆို20 mg BD ပေးပါတယ်တကယ်လို့ Bismuth dose ဆိုလည်း Bismuth subsalicylate ဆိုရင်
5 to 4 milligram QID ပေးပါတယ်အဲ့တော့ဒါကတော့ ဆေး dose တွေကိုဒါ reference အတွက်ကိုကျွန်မဟို describe လုပ်ထားတာပါပြီးတော့နောက်တစ်ခုကတော့အဲ့ penicillin allergic ဆိုဘာပေးမလဲဆိုတော့ penicillin allergic ဆိုလို့ရှိရင်ကျွန်တော်တို့ Bismuth quadruple ပေးပါမယ်ပေါ့နော်ပြီးနောက်တစ်ခုက H. pylori eradication အဲ့လိုနှစ်ပတ်ပေးပြီးသွားပြီဆိုရင် confirm ပြန်လုပ်ဖို့လဲလိုပါတယ်အဲ့တော့ confirm လုပ်လို့ရှိရင်ကျွန်တော်တို့က urea blood test or validated monoclonal 2 antigen test တွေသုံးလို့ရပါတယ်ဒါပေမဲ့ serology ကတော့ confirmation for eradication အတွက်သုံးလို့မရပါဘူးကျွန်တော်တို့စစ်မယ်ဆိုလို့ရှိရင်လည်း4 weeks after eradication မှာဟိုစစ်လို့ရပါမယ်သူ PPI တစ်ပတ်ရက်ထားရမယ် antibiotics တစ်လရက်ပြီးမှပဲဒါ test တွေကစစ်လို့ရပါမယ်ပြီးတော့နောက်တစ်ခုကတော့ဒီနောက်ပိုင်း popular ဖြစ်လာတဲ့ formulation ပေါ့နော်ဗမာပြည်မှာလည်းနောက်ပိုင်းဒီ2လ3လလောက်နေရင်ဒါ available ဖြစ်လာလိမ့်မယ်လို့ထင်ပါတယ်အဲ့ဒါတော့ potassium competitive acid blocker ပေါ့နော်သူက potent ဖြစ်တော့ H. pylori eradication မှာသူနဲ့တွဲပြီးတော့ဟိုပါပေါ့နော် vonoprazan triple တို့ vonoprazan ဟို clarithrol နဲ့တွဲတယ် moxil နဲ့တွဲတယ်အဲ့ဒါမျိုးတွေက popular ဖြစ်လာပါတယ်အဲ့တော့ Japanese study တွေမှာတော့ PPI triple နဲ့ vonoprazan triple ကိုရှင်းကြည့်လိုက်တယ်ဆိုလို့ရှိရင်သူက vonoprazan triple clarithromycin resistance strain တွေမှာပိုကောင်းတယ်ဆိုပြီးသူကပြောပါတယ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ adjuvant therapy ပေါ့နော်ဒါကတော့ just knowledge ပါဆိုတော့ probiotics တွေတွဲပြီးကြတယ်နောက် statin တို့ coumarin တို့ N-acetylcysteine တို့ကတော့ trial တွေမှာပဲရှိပါသေးတယ် guideline တွေက recommend လုပ်ထားတာမရှိပါဘူးအဲ့တော့ probiotics ပေါ့နော်အဲ့တော့ probiotics မှာသူကကောင်းတယ်လို့ပြောတဲ့ probiotics ကတော့ lactobacillus နဲ့ saccharomyces boulardii ပါဒါကတော့ကျွန်တော်တို့ Mastress 6ထဲကယူထားတာအဲ့တော့သူကကောင်းတယ်ဆိုတာလေ antibiotics ရဲ့ side effects ကိုရော့တဲ့အတွက်ကြောင့်မလို့ patient compliance ကောင်းပြီးတော့ eradication rate တက်လာတာလို့ပြောပါတယ်ပြီးတော့နောက်တစ်ခုကတော့ N-acetylcysteine ပေါ့ N-acetylcysteine ကလည်း trial အနေနဲ့ပဲရှိပါသေးတယ် guideline တွေက recommend မလုပ်ပါဘူးနော်ပြီးတော့နောက်တစ်ခုကတော့ antioxidant တွေပေါ့ antioxidant တွေကလည်း no significant benefit ပါအဲ့တော့ vaccine တွေကတော့သူတို့နိုင်ငံမှာ study လုပ်နေတာ multivalent vaccine တွေလုပ်နေတယ် phase 1 နဲ့ phase 2 trial တွေတော့စနေတယ်ဒါပေမဲ့သူသိပ်မကောင်းဘူးလို့ပြောပါတယ်ပြီးတော့နောက်တစ်ခုကတော့ recently သူကဘာပြောလာလဲဆိုရင် new treatment component မှာ potential therapeutic targets ပေါ့နော်ဆိုတော့ non antibiotic drugs တွေပေါ့သူ urease ကိုပိတ်တဲ့ဟာတွေပေါ့ urease ကိုပိတ်တဲ့ဆေးတွေနောက် flagella ကို mortality နည်းအောင်ပေးတဲ့ဆေးတွေ adhesion factors ကို block လုပ်မဲ့ဆေးဟိုပါပြီးတော့ drug delivery system ကိုကောင်းအောင်လုပ်မဲ့ဟာတွေဆိုပြီးတော့ဒီ therapeutic targets တွေကဒီဟာတွေကိုပိုပြီး therapeutic targets ထားပြီးတော့ H. pylori eradication rate ကောင်းလာအောင်သူတို့ကနောက်ပိုင်း study တွေမှာသူတို့ဒါတွေဆက်ပြီး trial တွေဆက်လုပ်နေတာတွေရှိပါတယ်ပြီးတော့နောက်တစ်ခုကတော့သူတို့ကဘာပြောလဲဆိုလို့ရှိရင်the preliminary evidence ကတော့ the malignant disease တွေမှာ H. pylori ရှိတယ်ဆိုလို့ရှိရင်သူက H. pylori က immune checkpoint inhibitors တွေရဲ့ efficacy ကို reduce ဖြစ်စေတယ်ပေါ့နော်အဲဒါကြောင့်မို့လို့ဒီဟာဒါ confirm ဖြစ်ခဲ့မယ်ဆိုလို့ရှိရင် the oncology disease တွေမှာ checkpoint inhibitors တွေမပေးခင်မှာဒီ H. pylori ကိုစစ်ပြီးတော့ eradicate လုပ်လိုက်ရင်သူ့ရဲ့ immune checkpoint inhibitors တွေက efficacy ကောင်းလာနိုင်တယ်ဆိုပြီးတော့ဒါတွေလည်းသူတို့က ongoing study အလို2022မှာလုပ်နေတာရှိပါတယ်အဲ့တော့ကျွန်မရဲ့ presentation ကိုပြန် summarize လုပ်ရမယ်ဆိုလို့ရှိရင်တော့ H. pylori is a not very aggressive bug but it is a class 1 carcinogen so the judicious use of antibiotics is quite important because of increasing incidence of antibiotic resistance. So firstly, they recommend the endoscope and treat, and then the Maastricht 6 guideline recommend test and treat, but the global Judo consensus guideline recommend the search and treat. So before testing the H. pylori, we should withhold PPI for 2 weeks and antibiotics and bismuth for 4 weeks. And the serology is not suitable to diagnose the active infection. Urea blood test and validated monoclonal 2 antigen tests can be used for diagnosis and confirming eradication. Endoscopic diagnosis of H. pylori, like the image enhanced technique, BLI, LCI, and artificial intelligence became more popular. Extended treatment of 14 days concomitant treatment
and Bismuth quadruple regimes are the recommended first-line regimes for H. pylori eradication. And under dosage H. pylori eradication kits are not recommended. အဲ့တော့ကျမတို့ဈေးကွက်ထဲမှာရနေတဲ့ combination kits တွေပေါ့နော်အဲ့ဒါတွေကကျမတို့ under dosage ဖြစ်တဲ့အတွက်ကြောင့်မလို့ eradication တော့ metro နဲ့တွဲထားတာဆိုတော့ metro နဲ့တွဲထားရင်ပေးပြီးရင်လည်းသူက eradication rate ကမရပါဘူးအဲ့တော့ combine လုပ်ထားတဲ့ eradication test kits တွေကတော့ပေးလို့မသင့်တော်ပါဘူး and powerful acid inhibitors, vonoprazan B regimes became more popular and it increased the H. pylori eradication rate. So probiotics can reduce the side effects of antibiotics, so it can increase the H. pylori eradication rate. But the vaccine is under investigation. So thank you for kind attention. So thank you very much, Professor Dosumumya, for your comprehensive review on updated management of H. pylori eradication therapy. So the next session is project presentation from Genix Pharma. I would like to call upon Genix Pharma to present your project presentation. So I would like to take a few minutes for presenting the exciting product that is being introduced the first time in Myanmar, the first Death Lens Superzor or Death Lens Superzor X-Lens. PPI နဲ့မှာဆိုလို့ရှိရင် first and only innovative formulation နဲ့ထုတ်ထားတယ် new generation PPI dexlansoprazole အနေနဲ့ဆိုလို့ရှိရင် X-Lens ဆိုတဲ့နာမည်လေးကိုမြန်မာရဲ့ Genix Pharma နေပြီးတော့ပထမဆုံးမြန်မာနိုင်ငံမှာ launch လုပ်တာဖြစ်ပါတယ်အဲ့တော့ဒီမြန်မာရဲ့ X-Lens ရဲ့ထူးခြားချက်လေးကကြတော့အခြားသော conventional single release PPI တွေနဲ့မတူပဲ second release ကိုပါ provide လုပ်ပေးတယ် dual delay release formulation နဲ့ထုတ်လုပ်ထားတာဖြစ်ပါတယ်ဆိုတော့မြန်မာတို့ X-Lens ရဲ့granule တိုင်းမှာပေါ့နော်enteric coated granule 2မျိုးပါရှိမှာဖြစ်ပြီးတော့မတူညီတဲ့ different pH level မှာ dissolve ဖြစ်နိုင်အောင်လို့သူက provide လုပ်ထားတာဖြစ်ပါတယ် feature လုပ်ထားတာဖြစ်ပါတယ် first granule လေးကကြတော့ pH 5.5 မှာသူကစတင်ပြီးတော့သူက release လုပ်မှာဖြစ်ပြီးတော့သူကsecond granule လေးကကြတော့ pH 6.75 မှာသူက second release အနေနဲ့ကိုသူကrelease ဖြစ်စေနိုင်မှာဖြစ်ပါတယ် this result in the plasma concentration profile ကိုသူက two distinct peak အနေနဲ့ရရှိမှာဖြစ်ပြီးတော့ first peak ကကြတော့သူက after dosing ရဲ့1 to 2 hour မှာရရှိမှာဖြစ်ပါတယ် second peak ကကြတော့သူက after dosing ရဲ့5 to 6 hour မှာရရှိမှာဖြစ်ပါတယ်ဒါလေးကကျတော့ X-Lens တွေက after dosing မှာသူကtravel to that သူက GI tract ကို travel လုပ်မယ်ပြီးရင် first release အနေနဲ့ဆိုလို့ရှိရင် first granule လေးက pH 5.5 ရှိရဲ့ proximal duodenum မှာစတင်ပြီးတော့သူက release လုပ်မှာဖြစ်ပြီးတော့သူရဲ့bloodstream တွေကိုသူက absorb လုပ်ပဲပြီးရင် bloodstream တွေကနေတဆင့်သူက bright cell တွေကိုဝင်ပြီးတော့သူရဲ့ action ဖြစ်တယ်ပေါ့နော် proton pump ကိုသူကသွားပိတ်ပြီးတော့ပထမဆုံး acid control ကိုသူကရရှိစေမှာဖြစ်ပါတယ်The second release အနေနဲ့ဆိုလို့ရှိရင် several hour later မှာဆိုလို့ရှိရင်သူက second release အနေနဲ့ကိုသူက pH 6.75 ရှိတယ်သူကဒီ small intestine ပေါ့နော် distal small intestine မှာစတင်ပြီးတော့သူက release လုပ်မှာဖြစ်ပြီးတော့သူကခုနအတိုင်းပဲသူရဲ့ acid control ပေါ့နော် bloodstream တွေကနေတဆင့် bright cell တွေကိုဝင်ပြီးတော့သူရဲ့ acid control ကိုသူကcontrol လုပ်နိုင်မှာဖြစ်ပါတယ်ဒါကြောင့်မြန်မာတို့ရဲ့ X-Lens တွေက first and only PPI that feature dual delayed release formulation that provide the second release of drug ဖြစ်ပါတယ်မြန်မာတို့ရဲ့ product profile လေးကကြတော့
Dex Lens Suprazole ဖြစ်တဲ့အတွက်ကြောင့်မို့မြန်တို့ရဲ့ branding လေးကကြတော့ excellent ဆိုတဲ့နာမည်လေးအရှိအဒီလေးကိုဖြုတ်ပြီးတော့ excellent ဆိုတဲ့နာမည်လေးကိုပေးထားတာဖြစ်ပါတယ် strength လေးကကြတော့30 mg 16 mg နှစ်မျိုးရှိပါတယ် pack size လေးကကြတော့10လုံး3ကက်အလုံး30အနေနဲ့ကိုလာတာဖြစ်ပါတယ်ဆိုတော့မြန်တို့ရဲ့ excellence လေးက one capsule to release နဲ့ထုတ်လုပ်ထားဖြစ်တဲ့အတွက်ကြောင့်မို့လို့သူက24 hour protection ကိုရစေပါတယ်သူက extends the duration of acid suppression ကိုသူက extends လုပ်ပေးရပြီးနောက်တစ်ခုကကျတော့ longer period of the drug retention in the circulation ကိုလုပ်ပေးပြီးတော့သူကအခြားသော other available PPI တွေထက်စားရဲဆိုလို့ရှိရင် most powerful inhibitory effect ကိုလည်းရရှိစေမှာဖြစ်ပါတယ်ဒါလေးကတော့ခုနဗီဒီယိုလေးထဲမှာပြထားတဲ့ dual delay release technology လေးကိုပြန်ပြီးတော့ပုံမှာပြထားဖြစ်ပါတယ် first granule 1 granule 2ဆိုပြီးတော့သူက granule 1ကကြတော့ within 1 to 2 hour မှာ release လုပ်မှာဖြစ်ပြီးတော့ granule 2လေးကကြတော့ 4 to 5 hour မှာသူက second release အနေနဲ့လုပ်မှာဖြစ်ပါတယ် granule 1လေးက 25% of dose lead to the first peak ကိုရရှိမှာဖြစ်ပြီးတော့ granule 2လေးကကြတော့ 75% of the total dose ကိုသူက lead to the second peak ကိုသူကရရှိမှာဖြစ်ပါတယ်ဆိုတော့သူကdual delay release formulation နဲ့သူက second release ကိုပေါ့သူက provide လုပ်ပေးတာဖြစ်တဲ့အတွက်ကြောင့်မို့လို့အချိန်ကြာလာတာနဲ့များ consistent release ဖြစ်စေပြီးတော့ plasma concentration time ကို prolong ဖြစ်စေတာသူက24 hour protect လုပ်ပေးနိုင်ပါတယ်အဲကြောင့်မို့လို့24 hour protect လုပ်ပေးတဲ့အတွက်ကြောင့်မို့လို့ဒီ GERD symptoms ဖြစ်တဲ့ heartburn တွေမှာဆိုလို့ရှိရင် day time night time ကိုသူက effectively relief ဖြစ်စေနိုင်ပါတယ် study အရဆိုလို့ရှိရင်တော့ Mary excellent 30 mg ကကြတော့ 91% 60 mg 96% ကို day time မှာသူက protect လုပ်နိုင်ပြီးတော့ night time မှာဆိုလို့ရှိရင်30 mg ကို 96% နဲ့60 mg ဆိုလို့ရှိရင် 99% ထိကိုသူက protect လုပ်ပေးနိုင်တာကိုတွေ့ရပါတယ်ဒါလေးကကြတော့ patient with the NERD ရှိတဲ့ patient တွေကိုသူက esomeprazole နဲ့သူကတွဲပေးကြည့်လိုက်တဲ့အချိန်မှာ dexlansoprazole 30 mg က symptomatic control or heartburn ကိုသူက more effective ဖြစ်တယ်ဆိုတာကိုstudy လုပ်ထားတဲ့ study လေးဖြစ်ပါတယ်ဒါလေးကကြတော့ခုနပြောရဲ dual delay release ကိုprovide လုပ်ပေးတဲ့အတွက်ကြောင့်မလို့သူက24 hour protection from the GERD အတွက်ကိုသူကရမယ်အဲကြောင့်မို့လို့သူက main intragastric pH over 4မှာသူက24 hour ကိုသူက protect လုပ်ပေးပါတယ်ဆိုတော့ the plasma concentration time profile ကို prolong ဖြစ်ပြီးတော့ extend duration of the acid suppression ပြီးတဲ့အတွက်ကြောင့်မို့လို့ increasing the main intragastric pH over 4ကို over 24 hour protect လုပ်ပေးထားတာဖြစ်ပါတယ်ဒါလေးကကြော dexlansoprazole နဲ့ lansoprazole လေးကိုသူက study လုပ်ထားတဲ့ case လေးပါအဓိကကသူက plasma concentration time ကိုသူက prolong ဖြစ်စေတဲ့အတွက်ကြောင့်မို့လို့ lansoprazole နဲ့ဆိုလို့ရှိရင်နိုင်ရှင်တဲ့ဆိုလို့ရှိရင်သူက superior plasma concentration ကိုရရှိနိုင်မှာဖြစ်ပါတယ်ပြီးတော့တစ်ခုကကြတော့အဓိကတော့အခြား PPI တွေကို respond မလုပ်တဲ့ case တွေပြီး patient needing the prolonged acting PPI option ကိုလိုအပ်တဲ့ patient တွေမှာဆိုလို့ရှိရင်အဓိက dual delay release formulation နဲ့ထုတ်လုပ်ထားတဲ့အတွက်ကြောင့်မလို့သူက complete symptom ကို relief ဖြစ်စေနိုင်တယ်နောက်တစ်ခါ provide the prolonged duration of acid suppression and help to limit the necessity of the more than once daily dose ထက်ကို provide လုပ်ပေးနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ patient တွေအတွက်ဆိုလို့ရှိရင်လည်း better compliance ကိုရရှိစေမှာဖြစ်ပါတယ်ဒါလေးကကြတော့ dexlansoprazole က esomeprazole နဲ့ရှင်းထားတာပါ higher plasma concentration ကိုသူက maintain လုပ်ထားနိုင်တယ်ပြီးရင်သူက longer duration of action ကို intragastric pH over 4မှာပဲသူက maintain လုပ်ထားနိုင်တာကိုပါဆိုတော့ပုံမှန်0 to 12 hour sub analysis ဆိုလို့ရှိရင်တော့သူက 56% dexlansoprazole က 50% ဖြစ်ပြီးတော့esomeprazole ကကျတော့ 53% ဖြစ်ပါတယ်ဒါပေမဲ့ overall 0 to 12 to 24 hour မှာဆိုလို့ရှိရင်တော့တိတိတတ်တာကို percentage အနေနဲ့ဆိုလို့ရှိရင်သူက prolong ဖြစ်စေနိုင်တာကိုတွေ့ရမှာဖြစ်ပါတယ်12 hour post dose မှာဆိုလို့ရှိရင် patient အနေနဲ့ဆို 100% dexlansoprazole 60 mg က 100% patient ကို detectable လုပ်နိုင်ပြီးတော့esomeprazole ကျတော့ only 80% လောက်ကိုပဲသူက12 hour post dose အနေနဲ့မှ detectable လုပ်နိုင်ပါတယ်24 hour post dose မှာ
နိုင်ရှင်းကြည့်လိုက်မယ်ဆိုလို့ရှိရင်သူက dexlansoprazole 60 mg ဆိုလို့ရှိရင်သူက 63% လောက်အထိကိုသူကplasma concentration မှာ detectable လုပ်နိုင်တယ်ဒါပေမဲ့ esomeprazole ကကျတော့သူက 9% လောက်ကိုပဲသူက detectable လုပ်နိုင်တာကိုတွေ့ရတာဖြစ်ပါတယ်သူက QD interval prolongation လည်းမဖြစ်စေတဲ့အတွက်ကြောင့်မို့လို့သူက cardiac risk ကိုလည်း protect လုပ်ပေးနိုင်ပါတယ်cardiac friendly PPI ဖြစ်တဲ့အတွက်ကြောင့်မို့လို့ clopidogrel နဲ့တွဲပေးမယ်ဆိုလို့ရှိရင်လည်း dose adjustment လုပ်စရာမလိုပါဘူး indication အနေနဲ့ဆိုလို့ရှိရင်တော့ gastric ulcer duodenal ulcer နဲ့ all grade other erosive esophagitis GERD ပြီးရင်အခုနောက် study မှာဆိုလို့ရှိရင်လည်း H.pylori မှာဆိုလို့ရှိရင်လည်းပို့ပြီးတော့ effective ဖြစ်တယ်ဆိုတော့ study လေးတွေလည်းရှိပါတယ်doses အနေနဲ့ဆိုလို့ရှိရင်တော့ healing of the erosive esophagitis ဆိုလို့ရှိရင်60 mg ကို once daily for up to the 8 weeks နဲ့ပေးရမှာဖြစ်ပြီးတော့ maintenance of the healed erosive esophagitis and the relief of the heartburn ဆိုလို့ရှိရင်တော့ 30 mg once daily for up to the 6 months ဖြစ်ပါတယ် symptomatic non-erosive GERD အတွက်ဆိုလို့ရှိရင်တော့ 30 mg once daily for 4 weeks အနေနဲ့ပေးရမှာဖြစ်ပါတယ် There more excellently ensure longer period of the drug retention in the circulation and most powerful inhibitory effect ဖြစ်စေနိုင်ပါတယ် With a unit delivery system, dual delete release system နဲ့ထုတ်လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ durational action ကိုသူက extend လုပ်ပေးနိုင်ပါတယ်ပြီးရင်သူကိုတစ်နေ့ကိုတစ်ချိန်ပဲ once daily dose ပဲပေးရမှာဖြစ်တဲ့အတွက်ကြောင့်မို့လို့busy lifestyle နဲ့ဖြစ်တဲ့ individual တွေအတွက်ဆိုလို့ရှိရင်လည်းအဓိကတော့ better adherence ဖြစ်စေနိုင်ပါတယ်ပြီးရင်သူ့ကိုအစာစားပြီးမစားပြီး without regard to food or any time or day ပေးလို့ရတဲ့အတွက်ကြောင့်မို့လို့ improve control nighttime symptom ကိုလည်းသူကimprove ဖြစ်စေနိုင်ပါတယ်ပြီးရင်သူက cardiac friendly PPI လည်းဖြစ်ပါတယ်conclusion အနေနဲ့ဆိုလို့ရှိရင်တော့ dual delay release technology နဲ့ provide လုပ်ပေးထားတဲ့အတွက်ကြောင့်မို့လို့အခြားသော PPI တွေ single release PPI တွေနဲ့နိုင်ရှင်တယ်ဆိုလို့ရှိရင် superior and the extended access control ကို provide လုပ်ပေးနိုင်တာဖြစ်ပါတယ်နောက်တစ်ခုကကြတော့ prolonged plasma half life ကို provide လုပ်ပေးနိုင်တဲ့အတွက်ကြောင့်မို့လို့ erosive esophagitis NERD, NAB နဲ့ heartburn တွေမှာဆိုလို့ရှိရင်လည်း superior efficacy ကို provide လုပ်ပေးနိုင်မှာဖြစ်ပါတယ်once daily dose ကိုမှ with or without food ကို at any time of day ပေးလို့ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ lifestyle friendly PPI လည်းဖြစ်ပါတယ်အခြားသော PPI တွေနဲ့မတူတာကြတော့သူက clopidogrel နဲ့တွဲပေးမယ်ဆိုလို့ရှိရင်လည်း dose adjustment မလိုပါဘူး clinical study ရဲ့ clinical research တွေနဲ့ study လုပ်ထားတဲ့ well tolerate ဖြစ်တဲ့အတွက်ကြောင့်မို့လို့ low incidence of the side effect ဖြစ်မဲ့တဲ့အတွက်ကြောင့်မို့လို့ better safety and the tolerability profile ဖြစ်စေနိုင်ပါတယ်ဒါလေးကကျွန်တော် reference လေးပါအဲကြောင့်မို့လို့ ဆရာမကြီးတို့ရဲ့ PU GERD နဲ့ H.pylori endoscopic case တွေမှာဆိုလို့ရှိရင်လည်း excellence တွေကိုစောင့်ရှောက်ပေးဖို့အတွက်ကိုပြောချင်ပါတယ်ရှင်ဟုတ်ကျေးဇူးအများကြီးတင်ပါတယ် Thank you. Thank you for your presentation about excellent text length appraisal. Now we are going to start a Q&A section and may I invite my co-chair, Professor Andai, speakers, Professor Aung and Associate Professor Swimomya to come up to the stage, please. Yes, yeah, Now we are going to start Q&A section and may I invite to ask questions, to give any comments, to share experience. I don't know, make on sound, di ma patama online ga meetထားတဲ့ question လေးတစ်ခုပေါ့နော်အဲ့ဒါတော့ပြောသွားတယ်ထင်တယ် chronic urticaria တယောက်ကတဲ့ urea breath test positive ဖြစ်တယ်bismuth quadruple နဲ့ eradicate လုပ်လိုက်ပါတယ်တဲ့
chronic urticaria ပျောက်သွားတာတွေ့ခဲ့ပါတယ်တဲ့ skin and H. pylori ဆက်စပ်မှုကို GI physician မှာအမြန်မာသိကြပါတယ်ဆိုတော့ကျွန်တော်ထင်ပါတယ် Professor ဆွေမမြပြောသွားတဲ့အထဲမှာ not only GI problems it can also create extra GI problems like autoimmune diseases like ITP နောက်တစ်ခါ iron deficiency anemia B12 deficiency နောက်တစ်ခုကတော့ကျွန်တော်တို့ ischemic heart တို့နောက် cerebrovascular diseases တို့ urticaria အကုန်ပါပြီးသားဆိုတော့ association ရှိပါတယ်တဲ့နော်ထပ်များဖြည့်စရာရှိသေးလားဖြည့်တော့ပါဘူးနော်ပြောပြီးသားပါနော်အဲ့တော့နောက် question တစ်ခုကတော့ H. pylori and GERD တွဲရှိတဲ့သူမှာတဲ့ H. pylori eradicate လုပ်လိုက်ရင် GERD ပိုဆိုးသွားတယ်ဆိုတာလက်တွေ့မှာအတွေ့များပါသလားဆိုတော့ GERD ဆရာကြီးโอเคမေးထားရတော့ကျေးဇူးတင်ပါတယ်ခင်ဗျတကယ်တော့ H. pylori နဲ့ GERD association က complex and controversial လို့ပြောပါတယ်သူကအခြေခံကြစဉ်းစားရင်လည်း GERD က acid ပေါ့နော် H. pylori က acid ပိုများတာလည်းရှိတယ်နည်းတာလည်းရှိတော့အဲ့ဒါကြောင့်လည်း complex ဖြစ်နေတာပေါ့နော် controversial ဖြစ်တာကတော့ဥပမာ GERD ကနေပြီးတော့ columnar metaplasia ဖြစ်သွားတယ်ဆိုရင် H. pylori နေလို့ကောင်းတဲ့နေရာဖြစ်လာတယ်အဲ့တော့ဟို paper အမျိုးမျိုးကတော့အမျိုးမျိုးပြောထားတာတော့တွေ့ပါတယ်ခင်ဗျဒီစိတ်ကတော့ Okay thank you အခုကျွန်တော်ထင်ပါတယ်အခု GI physician နှစ်ယောက်ကဒီမှာရှိနေတာဆိုတော့ they have come across so many cases of GERD and H. pylori eradication as well could you share your experience so maybe first first H. pylori နဲ့ GERD association ကတော့ကျမတို့ H. pylori eradication လုပ်ပြီး GERD ပိုဆိုးလာတယ်လို့တော့လေအရင်ကြီးတော့ကျမတို့အဲ့လိုမျိုးတွေမတွေ့ပါဘူးဆရာလူနာတယောက်တည်းမှာတော့နှစ်ခုတော့တွဲနိုင်တာပေါ့နော် H. pylori associated severe erosive gastritis တွေရှိတဲ့အခါကျတော့သူကအဲ့လူတွေကလည်း heart burn လို့ဖြစ်တော့ GERD လိုမျိုးနဲ့တွဲနေတာပဲဒီလို eradicate လုပ်လိုက်လို့ပိုဆိုးသွားတယ်လို့တော့ကျမတို့တော့ experience တော့မရှိပါဘူးဆရာလွန်ခဲ့တဲ့နှစ်ပေါင်းများစွာကြတဲ့ဟိုမတို့ဒေါ်သန်းစီတို့မတို့လည်းဟိုဖြစ်ပါတယ်လွန်ခဲ့တဲ့ decade ကိုလောက်ကတော့ H. pylori က is a protection for GERD symptoms ဆိုပါတော့အဲ့လို study လေးတွေထွက်လာဘူးတယ် vasodilatation တွေရတယ်အဲ့ဒီခါကျ GERD symptoms ဆိုသက်သာစေတယ်ဆိုတော့ဟို theory လေးတွေထွက်လာဘူးပါတယ်ဒါပေမဲ့နောက်ပိုင်း research တွေလုပ်လိုက်တဲ့အခါကျတော့ H. pylori ကတော့ no association with GERD symptoms H. pylori eradication လည်း it does not worsen GERD symptoms ဆိုတော့နောက်ပိုင်း research တွေထွက်လာပါတယ်ဒါကြောင့်မလို့ H. pylori နဲ့ဟို GERD ကိုဆက်ဆက်မှုရှိတယ်လို့ဆက်ဆက်တယ်ဆိုတဲ့ဟာကိုတော့လုံးဝမဟုတ်တော့ဘူးဆိုတာဖြစ်သွားပါတယ်ရှင် Thank you ပါကျွန်တော်ခဏဒီမှာမိကုန်းလေးနှစ်ခုတော့ရှိပါသေးတယ်ဒီ in person တက်ရောက်တဲ့သူများကရောမေးစရာများရှိပါသေးလားမိကုန်းမေးဖို့ Okay ဆရာကျော်ဝင်တစ်ခုပြီးတစ်ခုမေးနော်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့အားလုံးလည်းကျေးဇူးတင်ပါတယ်ဆရာကြီးဆရာမကြီးအားလုံးဆရာကြီးကြဲမေးပေးပါဆရာကျော်ဟုတ်အားနည်းနည်းပြောရင်ကြာဟယ်လိုဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်မေးချင်တာကလေဆရာအောင်ကျော်သူမာလေကျွန်တော်ပြောတော့က side effect တွေဆိုတာလေPPI ကတော့ side effect ရှိတယ်ဆိုတော့ပြောကြပါတယ်ဟုတ်ကဲ့ဒါအဲ့ side effect တွေမှာဆိုလို့ရှိရင်ဘယ် side effect ကပိုပြီး peculiar ဖြစ်ပါတယ် renal လားဒီ other system လားအဲ့ဒါတစ်ချက်သိချင်တယ် side effect of the PPI ပေါ့ဟုတ်အဲ့တစ်ချက် question 1ပေါ့နောက်ပြီးလို့ရှိရင်ကျွန်တော်တို့ကဆရာအောင်ကျော်သူပြောရတဲ့မှာလေကျွန်တော်တို့ GI မှာလည်းသင်ထားပါတယ်ဟုတ်ကဲ့ Barrett esophagitis ပါ precancerous ပြောတယ်လေအဲဒါကြောင့်မို့ precancerous lesion ဖြစ်နိုင်တယ်ဆိုတော့အဲ့တစ်ချက်ရှင်းပြပေးပါဦးဟုတ်ကဲ့တခု mass ဒေါ်ဆွေမွန်ညာကြတော့ကျွန်တော်တို့ဟိုဟာပေါ့ဒီပါကအဲ့ဒါ question တော့မရသေးဘူး H. pylori ကျွန်တော်တို့ကုကြတဲ့ခါကျလို့ရှိရင်14ရက်လောက်ပဲရှိသေးတယ်14ရက်မဟုတ်3-4ရက်ထင်တယ်ကိုမခံနိုင်တော့ဘူးဖြစ်နေတယ်လေအဲ့ဒါကျွန်တော်တို့ဘယ်လိုလုပ်ပေးရမလဲနောက်ပြီးတော့ကျွန်တော်တို့အဲ့ resistant ကလည်းအများကြီးဖြစ်နေတဲ့ခါကျတော့ကျွန်တော်တို့ဘယ် regime သုံးရင်အကောင်းဖြစ်ပါမလဲနောက်တစ်ခါကျတော့ကျွန်တော်တို့အဲ့ဒီ bismarck ကကြတော့လေ side effect ကများတော့လေအဲ့ဒါကြောင့်အဲ့ဒီချက်လေးသိချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဆရာမေးခွန်းနေမေးတာပထမဆုံးတော့ PPI ရဲ့ side effect တွေကအခုတော့အသုံးကြာလာလေးပိုသိလာလေးတော်တော်များများဖြစ်တာပါနော်
ကျွန်တော်တို့တချို့ malignancy နဲ့ association ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဟိုသဘောမကျတဲ့အချက်ကတော့ acloidia ရတဲ့အတွက်နောက်ထပ်ဆိုးကျိုးတွေကတော့ဒါ mechanical mechanism ရလဲရှင်းလို့တွေ့တာပေါ့နော်အဲ့ဒါရယ်ဟုတ်ကဲ့ကျေးဇူးဟိုဘာလဲ esophagus ကသူကဟို malignancy ဖြစ်တယ်ဆိုတော့အဆင့်ဆင့်ပြောင်းတာပေါ့နော် metaplasia dysplasia carcinoma ဆိုတော့ကျွန်တော်နားလည်တာတော့အဲ့လို injury ရသွားတယ်နောက်ပိုင်းမှာ metaplasia ပြီးရင်တော့ dysplasia နောက်ပြီးဆုံးမှာတော့ carcinoma ဖြစ်အဲ့လိုပဲသိပါတယ်ဆရာကျွန်တော်ကတော့အဲ့လောက်ကျွန်တော်တို့ side effects တွေကို highlight လုပ်တဲ့အခါမှာကျွန်တော်တို့တခါမှတ်မိတာပေါ့နော်UK ကကျွန်တော် nephrologist တယောက်လာပြီးတော့ talk ပြောတဲ့အခါမှာသူကတော့ associated with nephrological disorders ပေါ့တကယ်တော့ interstitial nephritis ရတယ်ကျွန်တော်တခါတရံမှာပေးတဲ့ဆေးတွေကနေပြီးတော့ဘာဆေးကနေ renal failure ရတော့မှမသိဘူး AKI ပေါ့အဲ့တော့ clinical practice မှာအသုံးများတာတွေကတော့ NSAIDs တွေပေါ့တခါတရံမှာ NSAIDs နဲ့ရောပြီးတော့ကျတော့ PPI လည်းပေးလိုက်တယ်တခါတရံမှာ antibiotics တွေ notorious ဖြစ်တဲ့ antibiotics aminoglycosides လိုမျိုးလည်းပါတယ်အဲ့တော့ဘယ်ကနေပြီးတော့ဘာရတော့မှမသိပေမဲ့ PPI itself can induce interstitial nephritis but this is one of the important side effects another one ကတော့စောစောဆရာအောင်ကျော်သူပြောသလို persistent acid suppressions aclohydria can lead to iron deficiency anemia ဒါကြောင့် PPI ပေးတဲ့ patient iron deficiency anemia တွေရနေတယ်အဲ့ဒီဥစ္စာဒီလဲသူ့ကြောင့်တက်ဖြစ်တယ်ပေါ့နော်နောက်တစ်ခုတော့ electrolyte imbalance မှာ notorious နောက်တစ်ခုဖြစ်တာ hypomagnesemia ပေါ့နော် magnesium တွေကျပြီးတော့ patient က neurological symptoms တွေနဲ့လာတယ်အဲ့ဒါလေးတွေကတော့သူအဲ့ဒီတော့ highlight လုပ်သွားတာလေးတွေကျွန်တော်မှတ်မိတာပါနော်အဲ့တော့အဲ့ဒါတစ်ခုပေါ့နော်နောက်တစ်ခုကတော့ဒုတိယမေးခွန်းကတော့ H.pylori eradication နဲ့ပတ်သက်ပြီးတော့ Professor ဆွေမျိုးများကိုမေးထားတာပြန်တယ်နော်အဲ့တော့မှတ်ပါတယ်ကျွန်တော်တောက်နေရင်းနဲ့ပြတ်သွားတယ်ဆိုတော့ကျွန်တော်စောစောကတော့တန်းရုံမေးမိသေးတယ် elderly presence က14ရက်ပြီးတယ် Christmas ပါတယ်အဲ့ဒီမှာ metro လည်းပါတယ်တောက်ရင်းနဲ့သူဖြတ်ဖြစ်ကြတယ်ဖြတ်တယ်ဆိုတာကသူကသူရိုက်ပစ်လိုက်တာပေါ့နော်ရိုက်ပစ်လိုက်တော့မတောက်နိုင်တော့ရိုက်ပစ်လိုက်တော့အဲ့လိုလူတွေကဆိုဘာတောက်ရမလဲဆိုပြီးတော့ alternative ကိုလာမေးတာရှိသလိုလုံးဝဖြတ်လိုက်တာလည်းရှိတယ်ခဏတော့သက်သာတော့မှပြီးရင်ပြန်ပြီးတော့ relapse ကလာမှာပဲအဲ့ဒါမျိုးဆိုရင်ဘယ်လိုများ treat လုပ်လဲဆိုတာမေးထားတာဖြစ်ပါတယ်ကဲဆရာဆရာမေးခွန်းဖြေရမယ်ဆိုတော့ကျွန်တော်တို့ H.pylori ကဟိုပါမို့ H.pylori eradication regime เนี่ย antibiotics တွေက14ရက်လည်းပေးရတယ် high dose လည်းပေးရပါတယ်ဆိုအဲ့တော့ဆရာယူစောနေအောင်ပြောသလိုပဲကျွန်တော်တို့ metro လည်းပါတယ်တခါနေ့ bismuth ပါတွဲလိုက်လို့ရှင်တော့လူနာတွေကတော်တော်အထူးသဖြင့် elderly တွေပေါ့နော် elderly တွေဆိုလို့ရှင်တော့တော်တော် side effect တွေဖြစ်ပြီးနေ့ရက်3ရက်နေပြန်ရောက်လာတယ်ဆက်မတောက်ချင်ဘူးဆိုကျွန်တော်တို့ကပထမဆုံးကတော့ဘာလုပ်လဲဆိုတော့ reassurance ပဲပေါ့နော်လူနာကို explain တေချာလုပ်ပြီးတော့ဒါ importance of H.pylori eradication ကိုတေချာရှင်းပြတာပေါ့နော်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ probiotics ပေါ့နော်အဲ့တော့ probiotics တွေနည်းနည်းလေး adjuvant therapy အနေနဲ့ထည့်ပြီးလို့ရတယ်သူတို့ guideline တွေကလည်း Saccharomyces boulardii နဲ့ lactobacillus ရဲ့ပြီးတဲ့အခါကျတော့ဟို bacillus အဲ့3မျိုးอ่ะသူ antibiotics ရဲ့ side effect ကိုနည်းစေတယ်ဆိုပြီးအဲ့လိုတွဲပေးလိုက်လို့ရှင်တော့လေသူတို့ antibiotics ရဲ့ side effect နည်းပြီးတော့ဆက်တောက်နိုင်သွားတာလည်းရှိပါတယ်ပြီးတော့နောက်တစ်ခုကတော့ဟို elderly တွေမှာဆိုလို့ရှင်တော့ကျမတို့တစ်ခါတလေအဲ့လို bismuth ဟိုပါတဲ့ဟာကိုမပေးဘဲနဲ့လေတစ်ခါလေကြားလို့ရှင်တော့အမှန်တကယ်တော့လေအဲ့ဒါလောက်တာတိတ်တော့မကောင်းဟိုကျမတို့ high dose dural လို့ဟာမျိုးလေးတွေဒါတော့ guideline တွေကတော့ recommend မလုပ်ပါဘူးကျမတို့ first line ဆိုရင်တော့တကယ်လို့ bismuth ကဟိုမှာဖြစ်တယ်ဆိုတော့ concomitant ပြီးလို့ရတယ်ပေါ့နော် concomitant ကတော့ PPI ပါမယ် amoxicillin ပါမယ် clarithrol ပါမယ် tinidazole ပါမယ်ပေါ့နော်ဘယ်လိုလုံးဝမရဘူးလူနာလည်းရန်ဟို frail ဖြစ်တယ်မတောက်နိုင်ဘူးပါညာဆိုရင်တော့ကျမတို့နောက် option ကတော့ alternative regime လေးတွေကတော့ဒါကတော့ physician က choice လုပ်ပါနော် refer လုပ်ရမှာဟုတ်ကဲ့ပါဟာကျေးဇူးတင်ပါတယ်Thank you ပါဒီမှာမေးထားတဲ့မေးခွန်းလေးတွေရှိပါသေးတယ်စိတ်ဝင်စားစရာကောင်းတာပါလဲဆိုတော့ PPI ကိုတဲ့ဘယ်လောက်ကြာအောင်ဇက်တိုက်ပေးလို့ရပါသလဲတဲ့ဟိုစောကတော့ drug presentation ထဲမှာတော့ up to 6 months ပေါ့နော်
dex lansoprazole ကိုပေးထားတာလေးတွေ့တယ်တချို့လဲPPI တခုပေးထားပြီးတော့လာတဲ့အခါမှာကျွန်တော်တို့ drug inertia ခေါ်တာပေါ့နော်ပြန်ပြီးတော့အဲ့ဒါကိုပြောင်းမှုအတွက် therapeutic inertia or drug inertia ဆိုပြီးတော့ဆက်ပြီး continuous same treatment ဆိုပြီးတော့နှစ်တွေလဲကြာရင်ကြာတော့တာရှိမှာပေါ့နော်အဲ့တော့ PPI ဆိုပြီးတော့ဘယ်လောက်အကြာကြီးများပေးလို့ရလဲပေါ့နော်ကျွန်တော်တို့အဲ့ဒါ evidence အရာပဲဖြစ်ဖြစ်experience အရာပဲဖြစ်ဖြစ်အဲ့ဒါလေးဖြစ်ပေးပါဦးအကြာကြီးဘယ်တော့ဘယ်လောက်ရက်မယ်ဘယ်တော့ဟောဆို symptom ကိုပဲ symptom improve ဖြစ်လို့ရှင်တော့တကယ်တော့ရက်တင်တာပေါ့နော်ခုနပြောတဲ့အတိုင်းပဲside effects ရှိတယ်ဆိုတော့တကယ်တော့ side effects ကနောက် common ဖြစ်တဲ့ side effects ကတော့ diarrhea ပေါ့ diarrhea ကတော့ဒီ Clostridium difficile infection တွေပေါ့နော်ဆိုအဲ့ဒါတော့ပို common ဖြစ်တယ်နောက် pneumonia ရတယ်ဘာညာဆိုတာတွေရှိတယ်ပေါ့နော်အဲ့တော့ဒီ side effect ကိုလည်းမရချင်ဘူးဆိုလို့ရှိရင်တော့ symptom သက်သာရင်တကယ်တော့ GERD တွေမှာဆိုလဲ symptom သက်သာရင်ရက်လို့ရပြီခုန H.pylori eradication မှာလဲ2ပတ်ပြီးတကယ်တော့ဆက်တောက်စရာတော့မလိုတော့ဘူးပေါ့နော်အဲ့ဒါရက်လိုက်လို့ရတယ် symptom မရှိရင်နောက် GU ဆိုလို့ရှိရင်လည်းပဲ eradication ပြီးရင်တလားလောက်ထိလောက်ပဲကျမတို့ပေးကြတာပေါ့နော်နောက်ပိုင်းကြလို့ရှိရင်တော့လူနာပြောမှာ on demand မှာပဲ on demand therapy ပဲကျမတို့ recommend လုပ်တယ်အဲ့တော့နာနေတဲ့ချိန်မှာဆိုလို့ရှိရင်ပူနေတဲ့ချိန်မှာတော့2ပတ်လောက်တစ်ခါတောက်ပြီးရင် day off ပြန်လို့နောက်ပြန်ပြီးတော့မှပြန်ပေးတယ်ပေါ့နော်ဒါမျိုးတွေကိုပဲ recommend လုပ်ပါတယ်အကြာကြီးတောက်မယ်ဆိုအများနဲ့လူနာလည်းမေးပါတယ်အများနဲ့ဆွဲတောက်ဖို့အတွက်ပေးပါအောင်ဆိုလေဒီကတော့ဆွဲတောက်ရမယ်ဆေးဆိုတော့ဒီကတော့အများကြီးတော့မရှိပါဘူးမတို့ကဘယ်လိုသဘောရပါလဲမတို့မမကျမကတော့လေကျမရဲ့ personal ပြောပါဆိုတော့ indication ကိုပဲကျမကအရင်ဆုံးစဉ်းစားပါတယ်ဘယ် indication နဲ့တင်တာလဲပေါ့နော်ဒီ PPI ကိုစပြီးတင်စင်တော့ဒီပေးတဲ့ indication ကlong term indication ဖြစ်နေတဲ့ disease လို့ဟာမျိုးဆိုလို့ရှိရင်တော့လည်းပဲအရင်ကြီး close monitoring နဲ့လုပ်เสียတော့မလို့ဒါပေမဲ့လည်းပဲနည်းနည်းလေးတော့ regular monitoring သဘောမျိုးလေးနဲ့ပဲPPI ကို long term ပေးပါတယ်နောက်တစ်ခုကတော့ဒေါ်သနာကြီးပြောတာတဲ့ symptom ပေါ့နော် indication ပြီးလို့ရှိရင် symptom ကိုစဉ်းစားမယ် symptom ကိုစဉ်းစားပြီးတော့ရင် symptom ကဒေါ်သနာကြီးဖြေတာကို I totally agree with her and then နောက်ဘာစဉ်းစားမလဲဆိုတဲ့ခါကျတော့ရင် concomitant drugs ဘာတွေသုံးနေတယ်လဲ concomitant drugs ကမှဆို cardiac ဘက်ကနော် cardiac ဘက်ကနော်ဘက်ကလို့ပြောတော့ cardiologist ကိုပြောတာ only general practitioners တွေလည်းပဲဒီ cardio prevention protective အနေနဲ့တင်နေတယ် neurophysician တွေနဲ့ neuro ဘက်ကနေပြီးတော့လည်းအများကြီးတင်ရတယ်နောက်ဆရာကြီးဦးစော်လင်းအောင်တို့လို general physician တွေဘက်ကလည်းပဲဒီလိုပဲဟိုcrobirograph ပဲဖြစ်ပေါ့နော်အဲ့ဒီအပြင်orthopedic ဆရာတွေကလည်းပဲ pain လာတဲ့အတွက်ကြောင့်ဆိုပြီးတော့ pain killer တွေအများကြီးတင်ရတယ်အဲ့လိုတင်ရတဲ့အခါမျိုးတွေမှာဆိုရင်တော့ PPI က complication ဖြစ်ထားတဲ့ disease တစ်ခုအတွက်ဒါကိုပေးသင့်ပါတယ်လို့ recommend လုပ်ပါတယ်နော် Thank you ပါပါပြောတဲ့ check လေးတွေလုံးကောင်းပါတယ်နောက်တစ်ခုပေါ့နော် one area ကတခါတည်းမှာစလိုက်ပြီးတော့အဲ့ဒီဥစ္စာကိုလူနာကဆက်ပြီးတော့ဒီစောစောပြောတဲ့ concomitant ဆိုတဲ့နေရာမှာတချို့ကaspirin ကိုအကြာကြီးတောက်နေတာရှိတယ်လို့steroid ကိုလည်း low dose အကြာကြီးတောက်နေတာရှိတယ်အဲ့တော့အဲ့လိုမျိုးအကြာကြီးတောက်နေတဲ့အချိန်မှာသူနဲ့ဒါတွဲပြီးတော့ပေးတဲ့ဥစ္စာကလည်းတခါတည်းမှာ risk person မဟုတ်ဘူးဆိုရင်ဟိုမှာ NSAID itself ကိုက PPI မထည့်စရာလိုချင်မှလိုမှာပါdose လဲအလားတူပဲ steroid မှာလဲ low dose ဖြစ်နေလို့ရှိရင်လိုချင်မှလိုမှာပါပေးရတော့မယ်ရေရှည်ပေးရတော့မယ်ဆိုတဲ့တစ်ဆက်တည်းမှာစောစောကပြောတဲ့ major side effects ပေါ့နော်အရေးကြီးတဲ့ဆိုတဲ့ဥစ္စာလေးတွေတွဲပြီးတော့ကိုယ့်ကိုယ်ပဲ judge လုပ်ပြီးတော့သုံးသွားတဲ့ဥစ္စာပို့ပြီးတော့ appropriate ဖြစ်မယ်လို့ကျွန်တော်လည်း suggest လုပ်ချင်ပါတယ်နောက်ဒီမှာconcomitant regime ဆိုတာလေးကစောစောကပြောသွားတာကို guideline ပါလေအဲ့တော့2 weeks ကို bismuth containing ပါတယ်နောက်တစ်ခါ concomitant ဆိုတော့ concomitant ဆိုတာလေးကိုတဲ့နည်းနည်းလေးပိုရှင်းပြပေးပါဦးတဲ့ဟုတ်ကဲ့ပါဆရာကြီး concomitant ကတော့ကျမတို့PPI ပါမယ်ပေါ့နော် PPI မှာတော့သူတို့က second generation PPI ပေါ့ rabeprazole တို့ esomeprazole တို့ပို့ပြီးတော့ recommend လုပ်လာပါတယ်နောက်ပိုင်းခိုင်လိုက်နေဘာလို့ဆိုတော့ကျမတို့နောက်ပိုင်းမှာ CYP2C19 နဲ့ရှိတော့ first generation PPI နေကြတော့သူ effectively pH ကိုထိန်းတဲ့နေရာမှာတိတ်မကောင်းဘူးဆိုပြီးတော့နောက်ပိုင်းတော့ rabeprazole နဲ့ esomeprazole ပေါ့နော်အဲ့ဒါကိုပို့ recommend လုပ်တယ်ပြီးလို့ရှိရင်တော့ high dose ပေါ့20 mg BD ပေးပါတယ်ပြီးလို့ရှိရင်တော့ amoxicillin က1 gram BD ပြီးရင် clarithromycin က500 mg BD
ပြီးရင် tinidazole or metro ပေါ့နော် 400 mg DDS အဲ့ဒါကိုကျမတို့14ရက်ပေးပါတယ်ဆရာဟုတ် Thank you အဲ့ဒါလေးတစ်ဆက်တည်းပဲစောစောတော့ဆိုရင်ပုံများ amoxicillin 1 gram BD အဲ့လိုပြောသွားတဲ့ခါကျတော့နောက် question လေးတစ်ခုပါလေ amoxicillin ကို1 gram BD နဲ့ metro 500 mg မခံနိုင်တဲ့သူများကိုခွဲပြီးတော့ amoxicillin 500 mg QID and metro 250 mg QID များပြောင်းလို့ရပါလားတဲ့ အဲ့ဒါကတော့ကျမတို့အခုပြောတဲ့ dose တွေကတော့ randomized control trial တွေလုပ်ပြီးတော့သူတို့နိုင်ငံမှာ study လုပ်ထားပြီးတော့သူတို့ဒီ acid level ကိုဘယ် dose ဆိုလို့ရှိရင် pH 4မှာငြိမ်နေအောင်ထိန်းနိုင်တဲ့ dose တွေကိုတွက်ထားတာဆိုတော့လေအဲ့ခုနပြောတဲ့ dose တွေကတော့အထက်မှာ pH ကအဲ့လို pH 4မရောက်လို့ရှိရင်သူက H.pylori eradication ကမကောင်းပါဘူးအဲ့တော့အဲ့ဒါတွေကတော့ကျမတို့ recommend မလုပ်ပါဘူး ဟုတ်ပါတယ် thank you ပါအဲ့ကျွန်တော်တို့ဒီမှာအရေးကြီးဆုံးနောက်ဆုံး question လေးတစ်ခုဖြေပါမယ်နော်ဆရာကြီးတို့ကမေးထားတာပါဒီဥစ္စာအဲ့တော့ the older we are the more we have GERD is it true နော် I have GERD symptoms from a few years back I have lansoprazole reflux symptoms especially few minutes while lying on bed and going to sleep what would you suggest လဲလိုက်တိုင်းသွားနော် reflux ရတယ်အဲ့တော့ the simple measure ပဲလားတဲ့ endoscopy ထည့်ရမလားတဲ့ when တဲ့အဲ့တော့ when will I receive endoscopic treatment ဆိုတော့တိုင်းပဲဖြစ်အောင် ဟိုသူဟိုဘသူ physiology ကြည့်ရင်တော့လေနော်ဟိုဆရာခုနဆရာအောင်ကျော်သူပြောတဲ့အတိုင်းပေါ့နော် muscle တွေက relax ဖြစ်လာတယ်လို့နောက်တက်ကြီးလိုက်တော့ hiatus hernia လေးလည်းနည်းနည်းပိုများလာတာပေါ့ဆိုဒါနဲ့တွဲလိုက်လို့ရှိရင်တော့လေ reflux is ဟို esophageal reflux ဆရာပိုများလာတယ်လို့ထင်ရတာပေါ့ဒါ generally ပေါ့နော်တဲ့နော်ဆရာအောင်ကျော်သူသဘောတူပါလားအဲ့ဆိုတက်ကြီးတိုင်းတော့လည်းမဟုတ်ပါဘူးဒါပေမဲ့ဒီ pathophysiology ရဆိုလို့ရှင်တော့ muscle relax ဖြစ်လာရင်တော့အဲ့ဒီဟာလေးပုံများလာတယ်ဟိုနောက်ခုနပြော reflux ဟို sorry hiatus hernia တွေများလာတာပေါ့နော်အဲ့ဒါမျိုးဆိုတော့ဖြစ်ပါတယ်အဲ့တော့ခုနတော့ဟို line endoscopy ဘယ်တော့ထင်အမြဲတမ်းတော့ GERD itself အတွက်ကတော့ endoscopy ကရန်တော့ indication မရှိသေးပါဘူးသူ lifestyle ခုနပြောရဲကျွန်တော်တို့ heartburn ရှိတယ်တို့နောက်ကျွန်တော်တို့ဒီမှာ GERD Q ဆိုတဲ့ questionnaire လေးလည်းရှိပါတယ်အဲ့ questionnaire မှာအသက်ဟိုပါဘောနော်10မှတ်ဆိုလို့ရှိရင်တော့ GERD လို့သတ်မှတ်တာအဲ့ဒီဟာလေးလည်းရှိတယ်ပေါ့နော်ဒီတဲ့ပိုသိချင်တယ်ဆိုလို့ရှိရင်တော့ endoscopy ပေါ့ endoscopy ကလည်း erosive esophagitis ကိုပဲ diagnosis လုပ်လို့ရတယ် LA grade ABCD ပေါ့ဒါပေမဲ့ non erosive esophagitis ဆိုတာလည်းရှိပါသေးတယ် non erosive esophagitis ကတော့ pH study နဲ့သွားတာပေါ့ဒါပေမဲ့အားလုံးကတော့ invasive ဖြစ်တဲ့အတွက်ကြောင့်မလို့အကောင်းဆုံးကတော့သူက PPI test ကတော့အကောင်းဆုံးလို့ပြောတာ PPI trial ပေးတယ်ပေါ့တချို့တော့2 weeks ပြောတယ်ဒီထဲမှာတော့ဆရာတို့ guideline ထဲမှာတော့8 weeks ပြောတာပေါ့အဲ့တော့ PPI ပေးလိုက်လို့ symptom သက်သာသွားတယ်ဆိုလို့ရှင်တော့ဒါ GERD လို့သတ်မှတ်တယ်ပေါ့နော်ဆိုအဲ့ဒါနဲ့ပဲသွားမယ်ပေါ့ဒါပေမဲ့အသက်ကြီးတဲ့ခါကြလို့ရှင်တော့ number 1 management ကတော့ခုန lifestyle modification မှာပဲ weight မတက်ရဘူးတို့အစားအသောက်စီ lifestyle modification ကအရေးကြီးဆုံးပဲ weight ချရမယ်ပေါ့နော်ဒါမျိုးတွေကတော့အရေးကြီးဆုံးပဲအိတ်ခမ်းကြီးမှာအစာမစားဘူးဆိုတာမျိုး lifestyle modification နဲ့မြိုင် second line ကတော့ PPI သွားပါတယ် endoscope ဘယ်တော့ကြည့်မလဲဆိုတော့ဒီ GERD တက်တစ်ခုတည်းအတွက်တော့ကျွန်တော်တို့မကြည့်ပါဘူး။ PPI unresponsive ဖြစ်တယ်ဆိုလို့ရှင်တော့လေ erosion တွေရှိသလားလို့သိချင်တယ်ဆိုတော့ကြည့်ကြပါတယ်။နောက်ပြီးတော့အသက်ကြီးရင်တော့ GERD အတွက်တော့မဟုတ်ဘူးရှင်။အဓိကကတော့ကျွန်တော်တို့ early cancer ပါ cancer screening အတွက်ကိုအသက်45နှစ်ကျော်လို့ရှင်ပေါ့နော်ဒီဘက်ကျွန်တော်တို့ eastern တွေက gastric cancer risk ကများတယ် H.pylori ကလည်းများတဲ့အတွက်ကြောင့်မလို့ဟိုစောစောစီးစီး endoscopic screening လုပ်တင်တယ်ပေါ့နော်။အများဖြင့်ကျွန်တော်တို့အခုသင်္ကန်းကျိုးမှာ data dyspepsia data တွေကိုကျွန်တော်တို့ analyze လုပ်ကြည့်လိုက်တဲ့အခါကျလို့ရှင်အသက်40အောက်က3-4ယောက်လောက်က C stomach ဖြစ်တာတွေ့ရတယ်အဲ့အားလုံးကလည်း H.pylori နဲ့ association ရှိတာတွေ့တယ်ဒါကြောင့်မလို့ကျွန်တော်တို့အကြမ်းမြတ်တော့40-45နှစ်လောက်ပေါ့ဒီ eastern တွေကအဲ့ချိန်ဆိုစပြီးတော့မှ endoscope ကြည့်သင့်ပြီလို့ပြောတဲ့အခါကျတော့ဟိုတက်45နှစ်ကျော်လို့ရှင်တော့ screen လုပ်သင့်တယ်ပေါ့တခုပေါ့နော်ဒါဒီ it is not for GERD ပါပဲ early gastric cancer ကိုရှာချင်တာပါပဲအဲ့ဒီအတွက် screening လုပ်သင့်တယ်ပေါ့နော်နောက်ပြီးတော့ endoscopic therapy ကတော့ဘယ်တော့ indication ဆိုတော့အများကြီးတော့ GERD က PPI နဲ့ response လုပ်တာများပါတယ်အဲ့တော့ PPI non responsive refractory GERD ပေါ့နော်ဆိုလို့ရှိရင်တော့ကျွန်တော်တို့ other causes ကိုရှာချင်တယ်ပေါ့နော်တခုက glacia တွေပိုင်းနဲ့လဲဟိုဒါမျိုးတွေနဲ့တွဲနေလား dysmotility နဲ့တွဲနေလားဆိုတဲ့ other secondary cause တွေရှာချင်တဲ့အနေနဲ့ endoscope ကိုကြည့်တာဖြစ်ပါတယ်နောက်ပြီး endoscopic therapy ကတော့အခုကျွန်တော်တို့ပဲ literature review လုပ်တော့
endoscopic therapy PPI ကတော့တကယ်တော့အကောင်းဆုံးပဲ lifestyle modification တဲ့နောက်တစ်ခုကကျတော့ဒီ surgery လုပ်မလား endoscopic therapy လုပ်မလားပေါ့နော်သူ့ရဲ့ therapy ကလည်းအများကြီးရှိပါတယ်ဒါပေမဲ့သူတို့ရဲ့long term efficacy ကကျတော့လည်းအရင်တော့မကောင်းဘူးနှစ်3နှစ်ဆိုရင် recurrence ပြန်ဖြစ်တာတွေအများကြီး PPI ပဲပြန်သုံးရတာပဲများပါတယ်ဒါကြောင့်မလို့ဘယ်ချိန်မှာ indication ရှိတယ်လဲဆိုတဲ့အခါကျတော့ဒီPPI non responder တွေအတွက်ပဲရှိမယ်လို့ထင်ပါတယ် Thank you ပါမေးစရာများရှိပါသေးလား Okay 2 microphone လေးပေးဟုတ်ကဲ့ပါဆရာကျေးဇူးပါကျွန်တော်မေးချင်တာကျွန်တော်တို့ကGP level မှာဆိုတော့လေဒီ stool for H.pylori antigen ရှားတာ lab ပြရတော့ကျွန်တော်တို့ကဝမ်းသာတာပေါ့နော်အထူးသဖြင့်cost กว่าတယ်လေခုန urea breathless ဆိုတော့ကျတော့တချို့အများစုတချို့ကြမတတ်နိုင်ကြဘူးအခုကျတော့ဆရာမကြီးတို့ပြောပြတော့သူကလည်းသိပြီးတော့ stool for H.pylori antigen ကသာဘောသိ reliable မဖြစ်ဘူးလို့ပြောပါတယ်ကျွန်တော်တို့ lab တွေမှာစစ်နေတာလေသူတို့ကလည်းကျွန်တော်တို့ခါကျရင် H.pylori stool for H.pylori antigen positive ဆိုပြီးတော့ပေးပါတယ်ကျွန်တော်တို့လည်း symptoms တွေကပြကြရဆိုရင်တော့ treatment ပေးတာပေါ့ဒါပေမဲ့အခုကျတော့ကျွန်တော်တို့လည်းပိုအတိတိုးလာပြီးတော့နည်းနည်းအပြည့်အဝယုံကြည်လို့မရတော့ဘူးပေါ့နောက်တစ်ခုကတော့အစကျွန်တော်တို့ hepatologist တွေကပြောထားတယ်hepatitis C ကို treatment ပေးလို့ရှိရင်ဒီ PPI ကိုခဏရပ်ထားရမယ်ပြောတယ်ဒါဆိုတော့antiviral တွေ Hep C ကိုပေးတဲ့ antiviral တွေက effective မဖြစ်မှာဆိုလို့တဲ့နောက်တစ်ခုကဒီ PPI တွေက liver enzyme တွေ inducer ပေါ့လေအဲ့လိုမျိုး drug interaction တွေရှိလာပေါ့လေချို့ပေးနေတဲ့ဆေးကို short ပေးရမယ်တိုးပေးရမယ်အဲ့လိုမျိုးတွေများရှိလာသိချင်ပါတယ် Okay thank you ပါတော့ first question is to antigen ပေါ့နော် number 2ကတော့ကျွန်တော်တို့ PPI နေပေးလို့ရှိရင် hepatitis C treatment နေနဲ့တွဲမပေးရဘူးပေါ့နော်နောက်တစ်ခုကတော့ liver enzyme inducers ဟုတ်လားမဟုတ်လားဆိုလို့ပြောဖြစ်ကျွန်မပြောသွားသလိုပါပဲ stool H.pylori antigen ကတော့သူတို့ရှိမှာတော့ validated monoclonal stool antigen test ကအကောင်းဆုံးလို့ပြောတာပေါ့နော်ဒါပေမဲ့ကျွန်မတို့ရှိမှာတော့ rapid office test တွေရတော့ခုကတော့ရတာပဲသုံးနေရတာပေါ့နောက်ပိုင်းကျရင်တော့ကျွန်မတို့လေမတ်တော်နေတို့လည်းပါပေါ့နော်ကျွန်မတို့ဒီ rapid office test တွေ validation လုပ်ဖို့တွေပါတယ်တော့နောက်ပိုင်းကျွန်မတို့ guideline နဲ့ရေးနေတော့အဲ့ဒါတွေတော့အစီအစဉ်ရှိပါတယ်ဆရာတကယ်လို့ဆရာစစ်လို့တကယ်လို့ symptom လည်းရှိတယ် stool rapid test positive ဖြစ်တယ်ဆိုလည်းပေးလို့ရပါတယ်ဆရာ H.pylori eradication ကလေသူက sensitivity သိပ်မကောင်းဘူးလို့ဒါပြောတာပါလုံးဝမရှိရတော့ကျွန်တော်တို့ရှိတာပဲလောက်ရမှာပေါ့နော်ဘာလို့လဲဆိုတော့ stool H.pylori က4,000 ခွဲလောက်ပဲကုန်တာ urea breathless က3,800 လောက်ကုန်တော့လေအဲ့လို cost ကအရန်กว่าပါတယ် C ကိုရင်ဖြတ်မလား hepatitis C ကိုရင်ဖြတ် C hepatitis C ကိုကုရင်တဲ့ PPI ကသူတို့ရဲ့ action ကိုနည်းစေပါတယ်တဲ့တွဲပြီးတော့ပေးလို့ရမလားကျွန်တော်ခဏရပ်ပါလို့ပြောလို့ဟုတ်တယ်ဆရာ hepatologist တွေကတော့ကျမတို့နဲ့အတူတူတွဲပြီးတော့ H.pylori ပါ eradicate လုပ်ရင်တို့ကအဲ့ဒါကိုအရင်လုပ်ပြီးလို့ရှင် PPI ကိုရက်ပြီးတော့မှတို့စမယ်ဆိုပြီးတို့ကတော့အဲ့ဒီ concept နဲ့အမြဲပဲကျမတို့နဲ့တွဲကြည့်ရင်အဲ့လိုကြုံတာရတော့ရှိရဲ့ acid inhibition အတွက်ပဲဖြစ်မယ်ကျမတို့တော့အဲ့လိုအရင်ကြီးတော့ literature ရတော့ သိမသိဘူးဆရာ မသိဘူးเนาะသိဘူးဆိုတော့နောက်တစ်ခါ which one is more important ပေါ့ဒီအဲ့ချိန်မှာလဲဝေးလုပ်လိုက်တဲ့ခါကြလို့ရှိရင် H.pylori eradicate လုပ်တာကပိုရေးကြီးလား hepatitis C ဘက်ကတစ်ဖက်ကဟိုဘက်က viral RNA ကလည်းအများများပြီးတော့ဟိုဘက်ကပြဿနာကြီးနေလို့ရှိရင်ဟိုဘက်ကဒီလိုပြီးလို့သူတို့ဘက်ကကျွန်တော်အဲ့ဒီဥစ္စာကတော့ specialty management တွေမှာခဏဖြစ်ပါတယ်ဒီဘက်ကအရေးကြီးတယ်ဟိုဘက်ကရေးကြီးတယ်เนาะဒီဘက်က antiplatelet ကိုရပ်ပြီးတော့ခွဲပါဆိုဟိုဘက်ကခွဲတာရေးကြီးတယ်ဆိုပြီးတော့အဲ့လိုတွေရှိပါတယ်ဒါကတော့ကျွန်တော်တို့ judge လုပ်ပြီးတော့ which one is more important ပေါ့ urgency ပေါ်မှာမူတည်ပြီးတော့ပြီးမယ်ပြီးရင်တော့နောက်တစ်ခါပြ eradicate လုပ်တော့ရပါတယ်အဲ့တော့နောက်တစ်ခုက enzyme inducers တဲ့နော် enzyme inducers က okay နော်သိပြီးတော့အဲ့လိုနော် okay အဲ့ဒါလေကျွန်တော်တို့ဟိုပါ evidence ရတော့ strong evidence တော့ကျွန်တော်တို့မတွေ့သေးဘူးပေါ့နော်အဲ့တော့အဲ့ဒါလေးတွေပြန်ပြီးတော့
Okay, so yeah. Now who's now can let you make Hello ကျွန်တော်ဒေါက်တာဟိန်းသက်ဆန် second year ကျင် doctorate student အမတော်ဆွေမှုမြောက်ကျွန်တော်မေးချင်ပါခင်ဗျာကျွန်တော်လေဟို endoscopic diagnosis of H. pylori ကိုနည်းစိတ်ဝင်စားလို့များသောအားဖြင့် dyspepsia နဲ့လာတဲ့ case တွေကကျွန်တော် H. pylori ကို suspect ဖြစ်တယ်ဒါပေမဲ့များသောအားဖြင့်တို့ PPI တောက်လက်စဖြစ်နေရများတယ်ပေါ့ at the time of the endoscopy မှာကျွန်တော် how confidently can we conclude this patient has H. pylori with this endoscopic features alone ပေါ့အားလေးလည်းသိချင်ပါတယ်ခင်ဗျာ အဲ့တော့တော်တော်များများကျမတို့စီကိုရောက်လာရင် PPI နဲ့တောက်ပြီးသားပေါ့နော်အဲ့လိုတောက်ပြီးသားရက်ခိုင်းလို့လည်းမရဘူး indication ရှိလို့ကြည့်လိုက်ရင်တော့ကျမခုနကပြောသွားတဲ့အထက်မှာလည်းပါပါတယ်သူတို့ China မှာ study လုပ်ထားတာသူအယောက်300လောက်မှာ endoscopic features တွေ14ခုရှိတယ်သူအဲ့ထက်မှာ6ခုပေါ့နော်အဲ့တော့mucus တွေတွေ့တာရဲ့ diffuse redness တို့ spotty redness တို့ပေါ့နော်ပြီးတော့အခါကျတော့ခုနပြောတဲ့ regular arrangement of collecting venue loss ဖြစ်သွားတာတို့နော် mucosa edema ဖြစ်တာတို့ giant fold တွေတွေ့တာတို့အဲ့ဒါဆိုလို့ရှင်တော့ကျမတို့က endoscopically suspected ဖြစ်တယ်ဆိုရင်တော့လည်းပြီးလို့ရပါတယ်ဘာလို့ဆို PPI H. pylori စစ်လိုက်ရင်တော့ rapid urease test ကသူ PPI တောက်ထားတော့ negative false negative တော့ထွက်နေမှာပေါ့လေအဲ့တော့ဒီနောက်ပိုင်းမှာတော့ဘာတွေလုပ်လို့ရလဲဆိုတော့ histology ပေါ့နော်အဲ့တော့ histology အဲ့လို PPI တောက်ထားတဲ့လူတွေဆို IHC stain နဲ့ histology လုပ်ပြီးတော့ stain လုပ်ပြီးကြည့်လို့တော့ရပါတယ်ဒါပေမဲ့လူနာကတော့ပတ်စံအဲ့လိုမျိုးလို့9000လောက်ထပ်ကုန်တာပေါ့နော်အဲ့လိုမျိုးလုပ်လိုက်တယ်ဆိုတော့သူက microscopically special stain နဲ့ကြည့်တယ်ဆိုရင်တော့သူက PPI တောက်ထားတဲ့ H. pylori ကိုတွေ့နိုင်တယ်ပေါ့လေအဲ့ဆိုရင်တော့ကျမတို့ကဒီ antrum မှာ2ဆ angle မှာ1ဆ body မှာ2ဆပေါ့နော် Sydney protocol တိုင်း5ဆယူပေးရမှာပေါ့နော်အဲ့လိုမျိုးဆိုရင်တော့လေ IHC stain လုပ်ရင်တော့တွေ့ပါတယ်ဆရာဟုတ်ကျေးဇူးပါခင်ဗျာနောက်မေးခွန်းလေးတစ်ခုပါခင်ဗျာဟိုကျွန်တော်တို့ဒီ second line H. pylori eradication လုပ်ပြီးလို့ patient ကမပျောက်သေးဘူးပြန်ဖြစ်တယ်ဆိုကျွန်တော် DST လုပ်ဖို့ recommend လုပ်တယ်ဒီမှာ DST လုပ်လို့ရတယ်ဒီမှာတော့မရှိပါဘူးဆရာဒီမှာတော့လုပ်လို့လည်းမရဟိုးရင်တော့ကျမတို့ research တွေလုပ်ရင်းနဲ့ DMR နဲ့ပေါင်းပြီးတော့ကျမတို့ research လုပ်တာရှိတယ်ခုနောက်ပိုင်းတော့သူတို့စီမှာလည်း reagent မရှိတော့လုပ်လို့တော့မရအောင်အဲ့တော့ကျမတို့ကဟိုလှုပ်ချင်တဲ့လူတွေဆိုလို့ရှိရင်တော့လည်းသွားနိုင်ရင်လည်းသွားပေါ့နော်တကယ်လို့မသွားနိုင်ဘူးဆိုတော့ကျမတို့ကခုနပြောတဲ့အဲ levo quadruple တို့နော် levo bismuth levo quadruple ပေးလို့ရတယ်ပြီးတော့ high dose dural ပေးလို့ရတယ်ခိုင်လိုင်းတွေကတော့ rifabutin လို့ပြောရမယ် rifabutin ကတော့ကျမတို့မသုံးဆိုတော့လေအဲ့ regime တွေပဲပေးရမှာပေါ့နော်ဟုတ်ကျေးဇူးတင်ပါခင်ဗျbefore conclusion ပေါ့နော်ကျွန်တော်ဆရာအောင်ကျော်သူမေးခွန်းလေးတစ်ခုမေးချင်တာပါဘာလို့လဲဆိုတော့ကျွန်တော်က GERD ကအခုဆိုရင် highlight လုပ်လိုက်တဲ့ခါကျတော့ this is important disorders which mimic the cardiac disorders and which can create the other complications extra esophageal diseases ပေါ့အဲ့တော့သူ့ကိုလည်း clinically တူတယ်ဆိုရင် is it fair enough or justified to start PPI straight away without proceeding for the investigations to confirm the diagnosis Okay ကျေးဇူးပါဆရာကြီးကျွန်တော်ကတော့ justify ပဲဖြစ်တယ်လို့ထင်ပါတယ်ဆရာကြီးသူတို့ကလည်းဒီဟိုသူက therapeutic trial တောင်လုပ်ခိုင်းထားတယ်ဆိုတော့လေတကယ်တော့လေတော်တော်သုံးနေကြပြီထင်ပါတယ်လွန်ခဲ့တဲ့10နှစ်လောက်တည်းကကျွန်တော်သတိထားမိတာတခုရှိရယ်abuse ဖြစ်တတ်တဲ့ဆေးတွေပေါ့နော် antibiotics တွေကို abuse လုပ်တယ် analgesics တွေကို abuse လုပ်တယ် PPI တွေလည်းအဲ့လောက်တည်းကကျွန်တော်တော်တော်သုံးတာတွေ့ရပါတယ်တခါတော့ကနေမှာရောက် neo posting ရောက်သွားတော့အဲ့ရသူတို့ဒီကုမ္ပဏီကပြောတာဒီမှာတဲ့အသုံးအများဆုံးဆေးကomeprazole တို့ pantoprazole တို့တဲ့သူတို့ကအဲ့လိုပြောပါတယ်အဲ့ဆိုတာကျွန်တော်လည်းအဲ့တည်းကသတိထားကြည့်လိုက်တော့ဟုတ်ပါတယ်လူနာတွေက analgesic ကိုနဲ့ antibiotic ကို abuse လုပ်တယ်ဆရာဝန်တွေအဲ့တော့အခုတော့မသိပါဘူးအဲ့တုန်းကတော့တော်တော်များများက PPI တွေကို abuse လုပ်တာကိုသတိထားမိပါတယ်ဆရာအဲ့တော့ကျွန်တော်ထင်တယ်ကိုက justify မလုပ်ရင်တော့သူတို့ကပေးပြီးသားဖြစ်နေတာများပါတယ် Thank you ပါအဲ့တော့ကျွန်တော်တို့အချိန်လဲစီသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ section လေးကိုเนาะဒေါက်တာတိုင်းနဲ့လည်းတိုင်ပင်ပြီးတော့ကျွန်တော် conclude လုပ်ဖို့သဘောတူညီချက်ရ conclude လုပ်ပါမယ်ဒီနေ့ season မှာtwo speakers ပေါ့เนาะ first speaker Professor Aung talking about taming the fire now second speaker Professor Swimomya talking about H. pylori
updated eradication therapy ကြောင့်ကိုစုံစုံလင်းလင်းနဲ့တခြားပြောဆိုသွားတဲ့အပြင်မိကုများကိုလည်းစိတ်ရှည်စွာဖြေကြားပြီးတော့ကြောင့်မလို့သူကျေးဇူးတင်ပါတယ် I also like to thank co-chair Professor Dr. A for chairing this section along with me. Secondly, I'd like to thank Genex Pharma Company and the people from all the team from Genex Company for supporting this kind of very valuable webinar. And then last but not the least, all the doctors attending this meeting personally as well as online. Thank you, everybody. Now I'd like to hand over the stage to the master of ceremony for further. Thank you so much, Chairperson and speakers. To officially conclude today's event, Dennis Pharma would like to give tokens of thanks to chairpersons and speakers. Let me invite first Mr. Asid Nessen, the Deputy Director, to give tokens of thanks to Chairperson. Let me invite Professor Zolian to receive their tokens of thanks. Thanks so much, Professor Zolian and Mr. Asid. Let me invite Mr. Javed Luji, Managing Director of the Ferdi, to give token of thanks to Chairperson. Then let me invite on stage Professor Tantai. Thanks so much, Professor Tantai and Mr. Jabe. Let me invite Mr. Samadhi, General Manager of the Ferdi, to give token of thanks to speaker. Let me invite Professor Aung to receive token of thanks. Thanks so much, Professor Aung and Mr. Sabah. Let me invite Mapcho Tana, our country manager of the Dennis Pharma, to give token of thanks to speaker. Let me invite on stage Associate Professor Swimumna. Thanks so much, Associate Professor Sumumya and Mapshutanao. Last but not least, on behalf of the Dennis Pharma, I'd like to extend our deepest gratitude to all of our esteemed chairpersons, speakers, our audience, and Dennis Pharma, Alinga Media, and Worldwide Printing and Melia Hote, seeing insightful and valuable. We hope you found today's session insightful and valuable. We look forward to seeing you at future event. Thank you and have a great day.